မင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ခါ channel ကနေပြန်လည်ပြီးကြိုဆိုလိုက်ပါတယ်ဒီကနေ့မှတင်ဆက်ပေးမယ့်ဝတ္ထုကတော့စာရေးသူစိန့်ပညာရေးရဲ့မင်းဆက်၅ဆယ်ရှင်ဖို့မယ်နဲ့အင်းဝဟန္တာပရိအနှစ်40ပရိသတ်အင်အားပြန်စစ်ပွဲဆိုတဲ့ဝတ္ထုကလေးကိုဇာသိမ်းပိုင်းအနေနဲ့တင်ဆက်ပေးသွားမှာပါ channel လေးကို like and subscribe လုပ်ထားပေးပါဦးဘေးနာကလိုဒီ ring လေးနေချပေးပါအောင်ခင်ဗျာရှင်ဖို့မယ်ဒုတိယကြိမ်မိဖုရားကြီးဖြစ်ခြင်းအမဘီမင်းကောင်နဲ့ရဆံပြီးတဲ့နောက်အင်ရှိစံသားတော်တရားသူကတရားသူရမှာဓမ္မရာဇာဆိုတဲ့ဘွဲ့ကိုခံယူပြီးတော့မှမြောက်သားတော်စောမင်းလာနဲ့တူနန်းတက်တော်မူပါတယ်။ရှင်နန်းတော်ထုံနှန်းဆင်လာရခမဲတော်ဘီမင်းကောင်ရဲ့မဟေဒီရှင်ဖို့မေကိုလည်းမိဖုရားကြီးဖြင့်ဆက်လက်ချီးမြှောက်တော်မူတယ်။ရှင်ဖို့မေအလကတော့မိမချင်းတော်မှငေးမောရလာအောင်လှတဲ့အလှတုဘကင်းတဲ့အလှပါ။စပကြီးမူရဲ့ညှို့ခြင်းကိုခံရတဲ့သားကောင်တစ်ကောင်လိုဘရင်တရားသူကရှင်ဖို့မေရဲ့အလှညှို့အောက်ကိုလုံလုံရရရောက်ပါတယ်။ရှင်ဖို့မေပြောတိုင်းဆိုတိုင်းဘုရင်တရားသူကလက်လက်ရောရောဖြည့်ဆွန့်ပေးတော်မူတယ်။ဒီလိုနဲ့ရှင်ဖို့မေကအလေးပေးယူရနိုင်မှုကိုအမြဲတမ်းရနေပါတယ်။တရားသူနတ်တဆမှာပဲအထင်းတော်မြေဒူးစာဥဒ္ဓမသီရိဇေယသူရနောယထာကမြင်မှမျောလာတဲ့၄တောင်ပြည့်ဇင်ပြူတစည်းဆက်လာပါတယ်။ပြည်စားမင်းရဲ့ကျော်စားနာမည်ကန်သောရွှေခက်ကလည်းဇင်ပြူတစည်းဆက်ပြန်ပါတယ်။အဲဒီချိန်ကစပြီးဇင်ပြူရှင်ဘွဲကိုခံယူလို့ဇင်ပြူရှင်တရားသူတွင်လာပါတယ်။နတ်တဘရင်တို့ရဲ့လုံယုံလုံစင်အတိုင်းမင်းမှုထမ်းတွေကိုဆုလက်ပေးခြင်းရာထူးတုံးမြင့်မြောက်စားခြင်းတွေကိုဆောင်ရွက်တော်မူတယ်။ကျွန်တော်ရဲ့မြို့တော်စားကိုရဲလီဆယ်စင်းနဲ့တကွဗထုံမြို့ကိုစားစီတယ်။မွန်ညင်းတရိုးစားရဲ့တားငယ်ကိုအင်းဘဲရွာကိုစားစီပြီးတော့မှစားတော်ကွန်ရေကန်ရပါတယ်။စားတော်ကွန်ရေကန်နေဆိုတာကမေအေဂရစ်တုံးဆောင်တော်မူတဲ့ကွန်းလေရေကိုခိုင်ဆောင်လိုက်ပါတယ်အမှုတန်းပါ။အင်းဘဲစားလေးအသက်က9နှစ်သာရှိသေးတယ်။ဒီရတုမှမြင်သမျှလူတွေကိုခံထားလိမ့်မရှိ။အဝေးရာရှိသည့်မြို့သားတွေရဲ့ညီသားစားတဲ့ခုံတရရှိလူတွေကိုသာခံထားလိမ့်ရှိတယ်။မြို့သားတွေဝေးရာရှိသည့်ပုံစားပုံကံမပြုဘူးအတွက်စီမံချက်ပါပဲ။ပြည်စားဆောရှုကတ်ကိုလေပြည်မျိုးကနှုတ်ပြီးတော့မှဒါယာဝရီမျိုးကိုစားစီပါတယ်။လက်လက်သွားတဲ့ပြည်မျိုးမှာဆောရှုကတ်ရဲ့တမက်မင်းမဟာကိုခံထားတော်မူတယ်။အဲ့ဒါလိုအင်းဝနန်းတွင်အရေးကြီးဆောင်ရွက်ရင်းကတစ်ဖက်မှာလည်းမိဖုရားကြီးရှင်ဖို့မေရဲ့စိတ်ကြဖြစ်စေဖို့ယူရရင်းနဲ့ဆင်ပြေရှင်တရားသူကမြောက်သားတော်ဆောမင်းလာကိုမိလျော့နေပါတယ်။ဆောမင်းလာအနေနဲ့ကတော့ဆင်ပြေရှင်တရားသူနဲ့အင်းရှင်မင်းသားဘဝကလေးကပေါင်းသင်းလာသူမှုဒေဒဗန်တတ်ဆုံဆွေးမြေ့တဲ့ချင်းမြတာနဲ့ဆန်းစားလို့တယ်။အခုတော့ဒီလိုမဟုတ်ဆင်ပြေရှင်တရားသူနဲ့မိမိဆောမင်းလာရဲ့ဆက်ဆံရေးကတဖြည်းဖြည်းတင်းမာလာတယ်။မြေတားလဲစိတ်သုံးသွားကြပြီ။ဆင်ပြေရှင်တရားသူနတ်တဆရှေးမိနေလို့တပတ်ဆွဲရက်မှာချောင်းဆောက်လူတန်းပါလေ။အဲဒီကြောင့်နေတန်ခါများကိုပစ္စည်းလေးပါထောက်ပံ့ဖြစ်ဖို့နဲ့ချောင်းပြတ်ရင်ပြင်ဖို့အတွက်မြေတန်းတွေကိုလည်းပဲလှူပါလေ။ဒီတပတ်ဆွဲချောင်းအလူရေဆက်ချပွဲမှာလည်းပဲတရားသူကမိဖုရားရှင်ဖို့မေကိုသာဦးစားပေးပြီးရေဆက်ခွက်ခိုင်းစေတယ်။ရှင်ဖို့မေကိုအရေးပေးလို့နာကြောင့်ဆောမင်းလာရှင်ထဲမှာမခံမရက်နိုင်လောက်အောင်နာကြည့်လာတယ်။ဒီနန်းတော်ထဲမှာနေနေသမျှမိဖုရားကောင်းကြီးရှင်ဖို့မေသာလွှမ်းမိုးနေတော့စိတ်ဆင်းရဲလာတယ်။ဒီလိုနဲ့ဆောမင်းလာကပြပြတသားဆုံးဖြတ်ပြီးနန်းထဲမှာမနေဘဲနဲ့ရွှေစည်ဒီအနောက်ဘက်မှာတစောင်းကြီးတစောင်းဆောက်လို့နေတော်မူတယ်။အဲဒီချိန်ကစပြီးတော့မှတစောင်းရှင်ဆောမင်းလာလို့တွင်ပါတယ်။ဒီအချိန်မှာသာဝတိမှာလည်းဘင်းရာဇာတွေ့ကံတော်ကုန်ပြီဖြစ်တော့သားတော်ကြီးပညာဓမ္မရာဇာထီနန်ဆက်ခံတော်မူတယ်။ညီတော်ပညာရံနဲ့ပညာချန်တို့ကတကုံနဲ့တန်လင်မျိုးတွေကနေပြီးထောင်လွှားထားကြွကြတယ်။နောက်တော့ပညာဓမ္မရာဇာကအမျိုးမြင်ရှိတယ်။ညီတော်တို့ကိုချော့မော့ခေါ်ယူတယ်။စိတ်တက်ခိုင်မာသူမဟုတ်တဲ့ပညာရံကသာနန်းတော်ရဲ့ခြေတော်ရင်းကိုခုံးဝင်လာတယ်။နောက်တော့ကပညာရံကိုအင်ရှိအရာပေးတော်မူတယ်။ညီတော်တွေပညာချန်းကနောင်တော်ကိုဆက်လက်ပုံစားဖို့တကုံမှခိုင်းပါနေတယ်။ပြီးတဲ့နောက်အင်းဝဘရင်ဆင်ပြေရှင်တရားသူစီကိုအမတ်နှစ်ဦးဆေးလွှတ်ပြီးတော့မှဒရာမျိုးကိုလှုပ်ချံပေးဖို့စစ်ကူတောင်းပါတယ်။ဆင်ပြေရှင်တရားသူကသဘောတူပြီးတော့မှရာဇသင်းချန်နဲ့သူထင်ပညာတော်ကိုလုံးရင်းနဲ့စစ်ကူချီစီတယ်။တကုံကိုရောက်တော့ပညာချန်းနဲ့ပေါင်းလို့ဒလာကိုရေချောင်းကြီးချောင်းချီဖို့လှုပ်ချံတယ်။ဒလာမျိုးမှာတမိန်မောခွင်တမိန်ပွန်စီသူတို့ကောင်းစွာမခုခံနိုင်တော့တမျိုးလုံးကိုရတယ်။အင်းဝကတမူးတွေကဒလာမျိုးထဲမှာရှိတဲ့ဆင်မြင့်လက်နက်တွေကိုသိမ်းယူကြတဲ့အပြင်သတိတကြွတို့ရဲ့ရန်နာရှင်ငွေတွေကိုယူငင်ကြပါတယ်။မျိုးနေယောက်ျားမိန်းမတွေကိုအင်းဝကူခေါ်ယူဖို့လှေကူကြီးတင်တယ်။ပညာချမ်းမြင့်တော့ရွှေငွေရတနာလက်နက်ကရိယာတို့ကိုသာသိမ့်ယူတင်တယ်။လူကိုမသိမ့်တင်ဘူးလို့တားဆီးတယ်။အဲဒီကချင်းများကြတယ်။ပညာချမ်းကလည်းနောင်တော်ဟန်တာပရိပင်းပညာဓမ္မရာဇာစီကိုတစ်ဖက်လက်စစ်ကိုတောင်းလို့အင်းဝစစ်တီတို့ကိုတိုက်ပြန်တယ်။အင်းဝစင်မှုရာဇာသိမ့်ညာဆုံးတယ်။စင်မှုတို့ရင်ပညာလည်းရသမျှသောရဲမတ်တွေကိုစုယုံလို့အင်းဝကိုပြန်ပါတယ်။ဟန်တာပရိထင်းတဲ့အတွက်လှူရှားတဲ့ပညာချမ်းကမိမိအခြေမခံတော့တာကိုသိတဲ့အတွက်မောဓမ္မကိုထွက်ပြေးပါတော့တယ်။အရှိဥပရာဇာပညာချမ်းဟာနောင်တော်ပညာသမားရာဇာကပညာချမ်းကိုစစ်ကူရမလားလို့မချေမနှက်ဖြစ်တယ်။ဒီလိုနဲ့မိမိနဲ့အလို့တူတူတွေကိုယုံစုခေါ်ပြီးတော့မှတကုံကိုပြောင်းရွှေ့လို့ဆင်ရဖြစ်တင်းပြီးတတိတရားဆန်းနေပါလေ။နောင်တော်ဟန်သာဝရီဘရင်ပညာသမားရာဇာပညာယံပညာချမ်းဆိုတဲ့သားတော်သုံးပါအုပ်စုကွဲနေတယ်ဆိုတဲ့တဲ့ရင်ကိုအင်းဝမင်းအစဉ်ပြုရှင်တရားသူကြတော့ငုံညင်းတို့ကိုဗိုလ်ချုပ်ခန့်အပ်ပြီးတက်ရှစ်တက်ကကြီးချောင်းကလေးတောင်ညူကိုတော့ဗိုလ်ချုပ်ခန့်အပ်တဲ့တန်ငါးတက်ကရီချောင်းနဲ့ဟန်သာဝရီကိုချီးစေတယ်ခဲပေါင်းကိုလှုပ်ချန်တယ်။ရတဲ့ကမှာဘုရားတကာဆိုသူကိုမြူစားခန့်ထားခဲ့တယ်။အဲဒီခါနေတခါပသိန်ကိုလှုပ်ချန်တယ်ရတော့ဆလင်းစားနော်ရထားကိုမြူစားခန့်အပ်တယ်။ပသိန်ကနေတလားကိုကူပြီးလှုပ်ချန်တယ်။အောင်ပွဲဆင်းဆင်းခန်းနိုင်ပါလေ။အဲဒီကနေတကုံမျိုးကိုကူးလို့ကြီးရည်နှစ်ဖက်ဝန်းရံပြီးလှုပ်ချန်တယ်။
ဝန်ရံကာလတလကြာသွားပါတယ်ဒီတိုင်းနေမဖြစ်တော့ဘူးပြည်သူပြည်သားတွေလုပ်ငန်းကိုင်ခံပြတ်ကြမယ်ကြာမျိုးနေလူလူနဲ့တရေတွေရိခါပြတ်ပြီးတော့မယ်ဘယ်လိုလုပ်ရမလဲပညာရစဉ်းစားရပြီနောက်တော့ပညာဓမ္မရာဇာစီကိုစစ်ကူတောင်းရမလားစစ်ကူရပြီးတော့မှတိုက်ခိုက်ကြတယ်စူပါစုတရေတခတ်တီတီကြီးပြတ်စည်းကြရမယ်သွေးထွက်တိုင်းရုံမှုတွေဖြစ်အောင်မယ်မြို့သူမြို့သားတွေစစ်ဘေးစစ်ဒဏ်ခံကြရပြီးအောင်မယ်အနေထောင်တွေကများမှများဒီအနေထောင်တွေကိုရှောင်ရှားနိုင်မဲ့နီလန်းမိမိတို့မောင်နှမငယ်ဘဝကမေတော်တလသုဒ္ဓမာယာပြောပြတဲ့အေယာဝင်ပုံမြင်ဤဖြစ်ရှေးပြီးတော့ဘိုးတော်တွေလက်ထက်သမီးပေးပြီးတော့မှအမျိုးနဲ့ဆက်တဲ့အကြောင်းနှမပေးပြီးတော့မှမင်းနှပါရွှေတပြားလိုအခြားမမြင်ဖြစ်ရတဲ့အကြောင်းဆက်ရဆဲဖို့နဲ့တခြားနိုင်ငံတွေနဲ့ရွှေလန်းငွေလန်းဖောက်လုပ်ဖို့အတွက်သားသမီးအရင်းချားတွေရွှေတော်မျိုးတော်တွေကိုတတ်မဲ့ပန္နာတွေတပွဲပေးကမ်းဆက်သလေးရှိကြတဲ့ဘာကြသေးလို့လို့ဘေးမင်းကောင်ကသူတို့မှာတော့မင်းလာမြတ်ကိုသူပဘာဒေဝီဘွေမိတမုတ်ပြီးတော့မှခမဲတော်ရာဇာဒရစ်စီကိုဆက်သခဲ့သေးတယ်မလားဒါကြောင့်တကုံစားပညာရန်ကနှမတော်ရှင်စောဖို့ကိုဆက်ပါမယ်လို့အရေးစကားဆိုလာတယ်ဒီချစ်ကြည်ရေးစကားကိုမုံညင်းတို့ကအင်းဝပြင်ဆင်ပြရှင်တရားသူစီကိုတင်လျှောက်ပါတယ်။ဆင်ပြရှင်ကလည်းခြေနဲ့တော်မူတဲ့အတွက်အရေးစကားကိုလက်ခံတော်မူတယ်။မကြခင်မှာပဲဆင်ပြရှင်တရားသူကရွှေဖောင်တော်နဲ့ဆုံဆင်းတော်မူတယ်။ဘေးမင်းမြတ်နဲ့အတူရေချောင်းငါးတက်ကတ်တူလွန်ကျင်ပြီးလော်ကားတန်လေးတွေရေခါကုန်တင်လေးတွေများစွာလိုက်ပါလာတယ်။လိုင်မြုပ်ကိုရောက်တော့ရွှေဖောင်တော်စိုက်ကဆောင်ဆိုင်တော်မူတယ်။ရှင်စောဘူးသူဘသူလဲ။ဟန်သာဝရပြင်ရာဇာတွင်မှာအိန်းနိမ့်ဆန်စင်ကဆုံဖက်ခဲ့တဲ့ငယ်ချစ်ဦးတလမီတို့မိဘတပါးတကုံးဆန်တော်ရှင်ဘုရားကအပြန်ကောက်ယူတော်မူတဲ့မွေမနိမေဗရမြားကိုပိယရာဇာဒေဝီဘွဲ့နဲ့မိဖုရားကြီးမြောက်ခဲ့တာကတပါရာဇာတိရအထွတ်ထိပ်ရောက်မှဆုံမခဲ့တဲ့မိဖုရားတလသုဒ္ဓမာယာတပါဒီသုံးပါးထဲမှာမိဖုရားတလသုဒ္ဓမာယာမှာသားတော်နှစ်ပါးသမီးတော်တစ်ပါးဖွားမြင်တယ်။သမီးတော်ကလေးကအသားရည်ပြပြဝင်းဝင်းအလွန်လှသမှုရာဇာတိရအကြီးတော်မဟာဒေဝီကယူရမျက်နှိုးစွာနဲ့မွန်မီတခင်ဆန်ဖို့မြမအတန်အတွက်တခင်ကြော်ဖို့လို့မဲ့ခေါ်ခဲ့တယ်။မြမလူထိပ်ပဲကမြေးပြူမှာဖြစ်တယ်။ဒီတခင်ကြော်ဖို့ခေါ်မြေးပြူမှာလေးကနောင်ခါမှာမြမသမိုင်းမှာတင်ရှားကားတဲ့ပြေမာကြီးရှင်စောဘူးပဲဖြစ်ပါတယ်။ရှင်စောဘူးတန်နေစမှာတော့ခမဲတော်ရာဇာဒရစ်မင်းကမောဒမစာဒူတော်မင်းသားသမီးစီသူနဲ့ဆုံဖက်ပြီးတော်မူတယ်။သူတို့နှုတ်ကငယ်စဉ်ကလေးဘွားကလေးကကစားပေါ်ကစားဘက်တီဖြစ်ကြပါတယ်။ရှင်စောဘူးရဲ့အတန်နဲ့နဲ့သာကြီးတဲ့သမီးစီသူကရုပ်ရည်အပြင်ချုံမောပြီးတော့မှယောက်ျားပီတာတယ်။အမူအရာတင်းကြီးအေးစီတယ်။စိတ်ထားနှလုံးသားကောင်းမွန်မြင့်မြတ်တယ်။ရှင်စောဘူးဘောအနွန်တာခံပါတယ်။နှမလေးစိတ်ချအလိုလိုက်တယ်။ဒါကြောင့်ရှင်စောဘူးရဲ့အိမ်တော်တဲ့ဘွားကဗန်ခေတော်လံဖြစ်ခဲ့ပါတယ်။သို့တော်လည်းသမီးတော်နေတကာတင်နဲ့သားတော်ပညာဟုလို့ထွန်းကားတယ်။သူတို့မှာသမီးတော်နေတကာတင်နဲ့သားတော်ပညာဘူးတို့ထွန်းကားတယ်။ရှင်စောဘူးအသက်25နှစ်သေမင်းကရှင်စောဘူးဘွားလေးကသမီးစီသူကိုရက်ဆက်စွာနဲ့ခေါ်ထုတ်သွားတယ်။ချစ်တော်ကျင်ရတော့ရှင်စောဘူးနဲ့သားငယ်သမီးငယ်တို့ကိုလူလောကအလဲမှာထားရပြီးတော့မှသမီးစီသူဟာရှမမင်းရဲ့နောက်ကိုကောက်ကောက်ပေါင်းလိုက်သွားပါတော့တယ်။အဖမရင်သွေးငယ်ကလေးတွေကိုဖခင်ရဲ့မြတ်တာတရားမိခင်ရဲ့မြတ်တာနဲ့ပါထွေးပို့ရင်းကပြည့်စုံဆောင်ရှောက်လာခဲ့တာက၄နှစ်တိုင်ခဲ့ပြီ။အခုရှင်စောဘူးရဲ့အသက်29နှစ်မှာအင်းဝပင်ရှင်ပြရှင်တရားသူကိုဆက်တော်တယ်။အခုတော့ပညာရန်ကမင်္ဂလာခန္ဓာချင်းပါဖို့ပြသက်ကြီးသုံးဆောင်ဆောက်တယ်။နမတော်ရှင်စောဘူးကိုပို့ဖို့ရှီဝေါ်တော်ကိုလည်းလှပအောင်ပြင်ဆင်နေပြီးတော့နမတော်ကိုလည်းတိတိတိဘဝနာဓိတရာဘဝရအတုလအကမဟာဓမ္မရာဇာဓိရာဇာမဟာဒီဝီဆိုတဲ့ဘွဲ့မိနဲ့မိဖုရားကြီးတို့ရဲ့အဆောင်ရောင်တွေကိုလည်းပြီးပါတယ်ကိုလိုအမတ်သမီး၃ချိတ်အထင်းကြီးခန့်ရံပါတယ်အားလုံးပြည့်ပြည့်စုံစုံပြင်ဆင်ပြီးပြီရှီဝေါ်တော်တက်ကိုမတက်မီရှင်စောဘူးကသားတော်နဲ့သမီးတော်လေးတွေကိုပွေဖက်နှုတ်ဆက်တယ်ရှင်သွေးငယ်ကလေးတွေကဘာမှမသိရှာကြဘူးခါတိုင်းလည်းဒီလိုပွေဖက်ထွေးပိုက်တတ်မှုပျော်နေရှာတယ်ဒီရင်သွေးလေးတွေကိုဘသူကနှွေးထွေးယူရပြုစုစောင့်ရှောက်ကြမှာပါလိဒီလိုတွေးမိတဲ့ခဏရှင်စောဘူးရဲ့ရင်ထဲမှာစွန့်နစ်လာတယ်။မြက်ဝန်းထဲမှာလည်းမျက်ရည်တွေဝိုင်းနေဝိုင်းလာတဲ့မျက်ရည်တွေကိုမျက်တောင်ခတ်ပြီးသိမ့်သွင်းလိုက်တယ်။ပွေးဖက်ထားတဲ့ရင်သွေးငယ်လေးကိုအထင်းတော်တွေလက်ထက်ကိုလွှဲပြောင်းပေးလိုက်တယ်။ရင်သွေးငယ်ဒီအပြုံမျက်နှာကလေးကိုတော့မှမကြည့်တော့ပဲနဲ့ခမ်းမဆောင်လေးကလက်ထွက်ခဲ့တယ်။မဲမဲချင်းချင်းမြစ်တာနဲ့တွေးပွေးယူရနိုင်တာဒါနောက်ဆုံးမှပဲကလေးတို့ရဲ့ဆိုရင်မိတန်းတန်ကသူ့ရင်ထဲမှာပဲ့တင်ထက်လို့ဘသူတွေသူ့ဘေးကဝန်းရက်လိုက်ပါလာကြတယ်ကိုမသိမကြည့်မိပါဘူး။ကိုနေစိတ်ကင်းကွာပြီးရှောင်လန်းလာတယ်တတိထားတော်မူပါသခင်မလေးရှင်ဝေါ်ရင်ရှီယာကိုရောက်ပါပြီဆိုတော့ဒုံးကြီးနဲ့အတန်ကြားမှာတတိဝင်လာတယ်။ရှင်စောဘူးနေသားတကြထိုင်ပြီးသားနဲ့ရှင်ဝေါ်တော်ကစတင်ထွက်သွားတယ်။ဝေါ်ရင်သွားရဝေရလန်တရှပရိသတ်ဒီချစ်ချစ်တိုးနေပါတယ်။ဒီပရိသတ်ကအင်းဝဟန္တာရီစင်မီကိုငြင်းစီတဲ့ရှင်စောဘူးအဖြစ်ခွန်ယူနေကြသလား။ဒါမှမဟုတ်ဒီနှစ်ပြည်တော်ချစ်ချစ်ရဲ့အတွက်ရှင်စောဘူးကိုလက်ဆောင်ပြပေးလိုက်ရတာကြောင့်ဝန်းနေကြည်ခွဲနေကြသည်လား။ပရိသတ်ရင်ထဲမှာဘလို့ခံစားနေရတယ်ဆိုတာကိုမသိရပေမဲ့ရှင်စောဘူးရဲ့ရင်ထဲမှာကတော့အခုတော့ပညာရဲ့ရက်ဆက်မှုကိုနာကြီးခံစားနေရတာကအမှန်။မကြမီမှာမွန်တူရီယာဆောင်းချင်းဒီဒီမုတ်တန်ကိုတည်တည်ချားရတယ်။တပြေးပြေးနဲ့ဒီမုတ်ဒီဆူတန်နေနီးကပ်လာတယ်။ပြီးပြီးတသပဲသူနားစီတဲ့ကိုဝင်လာတယ်။သီရီတရီဘဝနာဒီတရာဘဝရ။ရှင်စောဘူးကနားတစ်ဖက်ကိုသူ့လက်ဖွားနဲ့ပိတ်လိုက်တယ်။မချားလို့မချားခြင်းဘူး။ရှီလျားလာတဲ့ဒီဘွဲ့အမီနဲ့အင်းဝပြင်းဆင်ပြရှင်တရားသူရဲ့မိဖုရားကြီးဆိုတဲ့ဘွေလူခုံသိန်းကရှင်စောဘူးအတွက်ကတော့ချုံမင်းချင်းအရှင်းမရှိနားခါလာတယ်။ဒါကြောင့်မချားလို့မချားခြင်းဘူး။သောတော်လည်းအကူတော်ပညာရင်အကြက်ကြီးတွေ့နေတဲ့အချိန်မင်းဘာညီညွတ်စွာဖြစ်ချင်တဲ့အတွက်သူ့ကိုလက်ဆောင်ပန်းနာဖြစ်ဆက်တာမယ်ဆိုတဲ့အခါဘာမှဆောရကမတက်နိုင်ဒီလိုနဲ့ရှင်စောဘူးကနိုင်ငံချစ်ကြီးရဲ့အတွက်မိမိကိုယ်ကိုစရေးလိုက်ရတယ်
ရွှေဘောကမျက်စိခံပါကိုဆိုင်ရောက်လာတယ်။ဝေါ်ရင်ဆိုင်ကရာကအင်ဝါပြင်းရဲ့ရွှေဘောနဲ့ဦးအထိလာပါစွာတစားဆင်ထားတဲ့တရားရှိတယ်။ရွှေဘောတက်ကရှင်စောပုဂ္ဂိုလ်အပြူတော်ကလေးနဲ့ဦးကတွဲခေါ်တယ်။ပြီးတော့ကိုလို့တော်အမတ်သမီး၃ချက်အထင်းကြီးမော်အမတ်မြန်မာမတ်ဒီအစည်းစဉ်တိုင်းဝန်းရံပြီးတော့မှရွှေဘောတော်ကိုပို့ဆောင်ကြပါတယ်။ဆင်ပြေရင်တရားသူကရွှေဘောတော်ကနေလမ်းမြော်ကြည့်လိုက်တယ်။ရာဇာတို့ရဲ့သမီးတော်ရှင်စောကလှပကြောင်းကိုဟိုအရင်ကတည်းကကြားဖို့တယ်။အခုတွေ့လိုက်ရတဲ့အခါမှာတော့တော်ယုံလှသူမဟုတ်တူဘက်ကင်းတဲ့အလှနမိမဲလာအထက်မှတ်မှားရတဲ့အလှပါလားလို့ရင်ထဲကဆူမိတယ်။ဘေးမင်းမြတ်ကိုရံရှင်စောဘူးရဲ့သွေလေးလေးလက်ကလေးကိုအသာရခိုင်ဆွဲလို့တလွန်စီကိုခေါ်ဆောင်ပြီးသူနဲ့ဘေးချင်းရှင်ထိုင်စီပါတယ်။ရွှေဘောင်တော်ထမရှိတဲ့တလွန်တော်ကမဆူစလောက်သာမြင့်နေတဲ့အတွက်မူမတိနာပရိကြီးကြီးရဲ့နောက်ဘက်မှာရှိတဲ့ပရိသတ်တွေဟာသူတို့ရဲ့အရှင်သခင်မတ်တဲ့မိဖုရားချင်းရှင်စောဘူးကိုလေဝင့်ပြီးတော့မှလမ်းကြည့်ကြရတယ်။ဆင်ပြေရှင်တရားသူကမင်္ဂလာယူတဲ့အနေနဲ့မြမအမတ်ကြီးဒီမော်အမတ်ကြီးဒီကိုခொနှစ်ရက်တိုင်းကျွေးမွေးအဲ့ခံတော်မူတယ်။ခொနှစ်ရက်လွန်မြောက်တာနဲ့ရွှေဘောင်တော်ကအင်ဝါကိုပြန်တော်မူတယ်စံတက်လာတဲ့ရွှေဘောင်တော်တရားပရိကိုရောက်လာပါတယ်။ရောက်တော်မူတာနဲ့စင်ကောင်းပေါ်လေးလို့ရှောက်လာကြတယ်။အဲဒီကဆင်ပြေရှင်တရားသူရဲ့လှုပ်ရက်ကိုကြည့်။သူအလွန်လေးမြလာတဲ့မိဖုရားသက်ဆက်ရှင်စောပုကိုတောင်းပန်မှထားရပြီးတော့မှစင်စည်း၁၀ကျော်ကိုမူမတ်တို့ကိုစီးစီပြီးရဲမက်ဘူပါရီနဲ့စင်ဖမ်းမှုသွားတော်မူတယ်။ဒေါရင်ကိုရောက်တော့စင်ကြော့ဖို့စီစဉ်တော်မူပါတယ်။အဲဒီစင်ကအကြော့မခံဘဲနဲ့ထွက်ပြေးတယ်။ဆင်ပြေရှင်တရားသူကလည်းထွက်ပြေးတဲ့စင်တော်ကိုလိုက်တော်မူတယ်။စင်စည်း၁၀ကျော်စီးနေလိုက်ပါလာတဲ့မူမတ်ဘူပါရီနဲ့အကွဲအပြားဖြစ်သွားပါတယ်။မူမတ်တွေလည်းဆင်ပြေရှင်တရားသူကိုမျက်ကြည့်ပြတ်သွားတယ်။မွန်သူရဲကောင်တမင်ဘယန်းတာဆင်ပြေရှင်တရားသူနဲ့အတူဒေါနာရကိုရောက်သွားပါလေတမင်ဘယန်းကလည်းခွင့်ကောင်းယူပြီးဆင်ပြေရှင်တရားသူကိုရှောက်တယ်နဲ့ဘောတော်ကြီးမြတ်တော်မူသောအင်းဝါရွှေနှန်းရှင်ဗျာအင်းဝါမှာကျွန်တော်မျိုးအမှုတော်ထမ်းခဲ့ဒီမှာဂျာချောင်းလှပါပြီကျွန်တော်မျိုးရဲ့သားမယားများကိုလည်းလွမ်းလာပါပြီမြင်ချင်လှပါပြီနေရကိုပြန်ခွင့်ပြုတော်မူပါဗျာဆင်ပြေရှင်တရားသူကတားမြစ်ပြီးမြင်တမင်ဘယန်းကမနေပါဘူးစေတစည်းနဲ့ဟန်တော်တွေကိုပြေးတယ်ဆင်ပြေရှင်လည်းဆင်ကောင်းမရတဲ့အပြင်သူရဲကောင်တမင်ဘယန်းကိုပါလက်လွတ်ဆုံးရှုံးရပါတယ်မူမတ်တင်တဲ့လူစုခွဲလို့တပားတဲ့ပြန်လာတဲ့ဘရင်ဆင်မြူရှင်တရားသူရောက်တာနဲ့ရွှေဘောင်တော်ကလည်းစိတ်ကန်းကခွာလို့ဆက်လက်ဆန်တက်ပါတယ်။လန်ခရီးတခြားမှာမိဖုရားရှင်စောပုကအထူးဂရုစိုက်တယ်။ဒိုင်းတပားကိုလိုက်လာရတဲ့အတွက်အာငယ်ဒီမှာဆိုးလို့ဂျင်နာယူရပြုစုဆောင်ရှောက်တယ်။ပြင်းကြီးညင်းငွေချင်းမရှိစေဖို့ရွှေအင်းဝါရဲ့တာယာဘုံကိုပြောပြပါတယ်။သို့တော်လည်းရှင်စောပုစိတ်မဝင်စားဘူး။ရွှေဘောင်တော်ဆန်တက်ရဝန်းကျင်ကိုလမ်းမြောငေးကြည့်ပြီးမဲ့လည်းမိအေးရဲ့တာယာရှင်မျိုးပေါ်ရဲ့အလှကိုခံစားလို့မရပါဘူး။မိမိရဲ့ရောက်ခန္ဓာကအထက်ညာစီကိုလိုက်ပါနေရပြီးမဲ့ရှင်စောပုရဲ့စိတ်အဆင်ကတော့တကောမှာကြင်ရင်ခဲ့တဲ့ရင်သူငယ်လေးစီကူတာပြေးလွှားနေတယ်။ညအခါဒီမှာလဲဆက်လို့မပြော။စုံစားမဲ့တဲ့မိုးကောင်းငင်ကြီးကိုမောကြည့်လို့ဟိုတဝင်းဒီတဝင်းပြန်ကျဲနေတဲ့ငွေကျဲပွင့်ကလေးတွေကိုငီးမောနေမိတယ်။ဟိုဝေးစီကမွန်တီသားကလည်းအပြောကျဲလာတဲ့ကောင်းငင်ကြီးအုံမိုးဖြန့်ကျက်နေမှာပါ။ဒီလိုချင်းမျိုးမှသမီးတော်လေးနဲတကာတော်နဲ့နဲတကာတင်တို့ကတော့သေးသေးတဲ့လက်ညှိုးကလေးတွေကိုကောင်းငင်ကိုထိုးပြီးထိုးလို့တတိတတာမေးတတ်ပါတယ်။အခုတော့သမီးတော်ကလေးတွေဘသူ့ကိုမေးကြမလဲ။ဖားခင်နဲ့တီခွေကွေးရတဲ့သမီးငယ်လေးနဲ့သုံးနှစ်ရွယ်သားတော်လေးဖညာပကူတို့ကအခုတော့မိခင်နဲ့လည်းရှင်ခွဲပွဲရပြန်ပြီဒီလိုစဉ်းစားမိပြန်တော့အသေးစက်ခါနာကျင်ခံစားရတယ်။ဒီနေ့ဝင်ဒီနေ့ထွက်ရွှေဘောင်တော်ကြီးဆက်ခဲ့တော့အင်းဝါရှင်မျိုးတော်ကူရောက်လာတယ်။မူကြီးမက်ကြီးတွေမင်းကြီးမင်းသားတွေမင်းသမီးတွေကအစမောင်မမိတန်ချင်းရန်တင်းမင်းဆုံးအားလုံးရှင်စောပုကိုလိုက်လိုက်လေလေကျိုးစုကြတယ်။ကျိုးစုသူတွေထဲမှာမိပြေကောင်းကြီးရှင်ဖို့မေမပါပါဘူး။ရှင်မမေကဆင်မြင့်ရှင်တရားသူရဲ့ခမဲတော်ဘရင်မင်းကောင်လက်ထက်ကလေးကမေးဒီအဖြစ်ချင်းမြောက်စားခြင်းခံရသူဖြစ်တယ်။အင်းဝါတပီလုံးမှာပြန်ပက်ကင်းတဲ့အလှပိုင်းရှင်အလှမှန်ကြီးသူပါစိတ်ခတ်တဲ့မန်မာနာကြီးတယ်နိုင်ငံတော်မှာသူသားလေးနံပါတ်၁သူသားလေးပထမနေရာရရှိလို့သူဒီလောက်အလိုဆန္ဒကြီးမားတဲ့မိဖုရားရှင်ဖို့မေကအခုစင်ပြူရှင်တရားသူရဲ့မိဖုရားကြီးအဖြစ်ရောက်ရှိလာတဲ့ရှင်စောပုကအဘဲမှာပဲလိုက်လဲပြုံကကြိုးစုံနိုင်ပါမလဲစင်ပြူရှင်တရားသူကအပြင်လျာရောင်ဆင်းတဲ့စိတ်ထားပါကောင်းမွန်လာတဲ့ရှင်စောပုကအဆအဆရရရေးပြီးတယ်တမိုးထားမြတ်လို့တော်မူတယ်ယူရချင်းထားတယ်အလိုလိုက်အကြိုက်ဆောင်တဲ့ဒီမျိုးစုံနဲ့သူ့အပေါ်ညွတ်လာအောင်ဆင်ပြေရှင်တရားသူကြိုးစားတယ်သို့တော်ရှင်စောပုကသူ့နှလုံးသားကိုဆင်ပြေရှင်စီကိုပေးရအနန်ချင်းမပြုတ်ပါဘူးဒီလောကမှာရှင်စောပုကိုထိုက်တန်စွာပိုင်ဆိုင်ခဲ့ရတဲ့ယောက်ျားကရှင်သေးငယ်ဒီရဲ့ဖခင်တမိန်စီသူကလွဲလို့မရှိစေရထားကြောင့်သူ့နှလုံးအိမ်တကားကိုအလုံးချုပ်ပိတ်ထားလိုက်တယ်ဆင်ပြေရှင်တရားသူကိုတုံ့ပြန်တဲ့မြစ်တာမထားနိုင်ပေမဲ့နိုင်ငံတော်ရဲ့အထွတ်အထိပ်ဖြစ်ယူသီးပါတယ်မတိမမြင်ပြူခြင်းမရှိအင်းဝါရှင်နှမ်းမှာအနေကြလာတဲ့ကမိဖုရားရှင်စောပုဟာနူးညံ့သိမ်မွေ့သူနှိမ်ချတတ်သူအေးချမ်းသူမြင့်မြတ်သူစတဲ့ဂုဏ်သတင်းအေးအံ့နဲ့အတိမတ်ပြူခြင်းခံလာရပါတယ်ရှင်စောပုရဲ့ကောင်းတဲ့နေကိုကြားလေးလေးမိပြကောင်းကြီးရှင်ဖို့မေခံပြဲလေးလေးဖြစ်ပါတယ်။ရှင်စောပုဘောမနာလိုဝန်တော်စိတ်ဖြစ်တယ်။မရှုစိတ်ဖြစ်တယ်။သို့သောရှင်စောပုကိုထိခိုက်နေနာစီမှုကိုတော့ထားရမပြုတ်ပါဘူး။ဆင်ပြေရှင်တရားသူကိုချက်ညှိုးဖွဲ့တယ်။ဆင်ပြေရှင်ရဲ့အရေးပေးမှုကိုဆုံးရှုံးယူများနဲ့ဆင်ပြေရှင်တရားသူကိုနမ်လင်ဘော်ကဖယ်ရှားပြဖို့ဆုံးဖြတ်လိုက်ပါတော့တယ်။ဒီအခါမှာရှင်ဖို့မေကဆင်ပြေရှင်တရားသူဘီရင်ကိုဖယ်ရှားနိုင်မဲ့နိလန်းနေကိုစဉ်းစားတွေးတော်ကြံစပါတော့တယ်။ဆင်ပြေရှင်တရားသူကအကချင်းဆိုပြီးကာယီကစားတာကိုဝါသနာထုံးနေဆင်ပြေရှင်ရဲ့ရုပ်ရည်အဆင်းကအလွန်လှတဲ့အပြင်ကာကကောင်းတဲ့အတွက်ကြောင့်မလို့တရားသူကာကပုံလှပတင်းတယ်မှုကိုအားကြအတူယူပြီးတော့မှအင်းဝါသားတို့ရဲ့လက်မှာဆင်ပြေရှင်တရားသူကာကဟန်မင်းသိထူးကြပါတယ်။အဲ့တော့နန်းထဲမှာကာကပွဲကျင်းပစီပြီးတော့မှတစုံတရာကိုစကားထက်လှုပ်ကြံစီရမလားစဉ်းစားတယ်။ဒီလိုစီစလို့ရှိရင်နန်းထဲမှာရုံရင်ဆန်ခတ်ဖြစ်နိုင်တယ်။ဒါကြောင့်ကာကပွဲကျင်းစီကိုပဲဖြတ်လိုက်တယ်။
ဆင်မင်းရှင်တရားသူကအင်းဝနေပြီးတော့ဝန်းကျင်မှာရှိတဲ့တောင်းတတွေကိုမကြခဏတော့လေထွက်လေရှိတယ်။သူနဲ့တူမူမတ်ပြီးကိုလို့တော်ရီမောင်မတွေကိုလည်းတစုတယုံနဲ့ခေါ်သွားတတ်တယ်။ဆင်ကြော့ဖို့ရှိလို့ရှိရင်ဆင်ကြော့တယ်။မရှိရင်ကိုလို့မောင်မတွေနဲ့လွတ်လပ်ပြောရှင်းစွာနေတယ်။ကိုလို့တော်ရီကဆင်မင်းရှင်ရဲ့အခွင့်အရေးပေးမှုချစ်ခင်ယူရမှုတွေကိုရယူခြင်းတော့သူ့ထက်ကဥအောင်ခါစားပြုစုကြတယ်။ဒီလိုလွတ်လွတ်လပ်လပ်နေရတာကိုဆင်မင်းရှင်တရားသူကများစွာပဲနှစ်ချိုက်သဘောကျတယ်။ဒီလိုအင်းဝရွှေနှိုင်းရဲ့ပြင်ပကိုခရီးထွက်ပြောပါခိုင်လှုပ်ချန်စေရတော့ရှင်မုံမေကဒီလိုတွေးတော်ပြီးတော့မှမိဖုရားကြီးဆိုတဲ့ဂုံသိခါကိုတော့မှငဲကွက်ခြင်းမရှိချင်းရတော်ဆင်ပြေရှင်တရားသူကိုလှုပ်ချံမှုအစီအစဉ်မှာတော့လေရှင်မုံမေကသူ့အကြံကိုအကောင့်ထဲပေါ်ပြဖို့ဥမ္မောင်တီဘောလေတံဘောကိုရွေးချယ်တယ်ဆင်ပြေရှင်ကိုလှုပ်ချံနိုင်မှာကအင်းဝနမ်းမလီမော်တင်ပြီးမယ်လို့အာမခံလိုက်တယ်မကြမီပါပဲဆင်ပြေရှင်တရားသူကအောက်ပင်လေအရက်ကိုခီးထွက်တယ်ဘယင်းနဲ့အတူမူမတ်တွေကိုလုံးမောင်မတွေလည်းပါပါတယ်အဲ့ဒီရက်မှာလေချောင်းလှုပ်ပြီးတော့မှမူမတ်ပူပါတွေကိုလုံးမောင်မတွေနဲ့ပျော်ပါးစွာနေပါတယ်ဒီသတင်းကိုရှင်မုံမေသတင်းပို့လိုက်တာနဲ့ဥမ္မောင်လေတံဘောကလည်းလုံးရင်းနဲ့ချီလာတယ်အမေလည်းကိုရောက်တော့ဆင်မင်းရှင်တရားသူကိုချက်ချင်းဝင်မတိုက်သေးပဲနဲ့အမေအလျော်ကိုဆောင်းလို့ဒေါ်လေးကဆောင်းကြည့်နေတယ်။တပြေးပြေးနဲ့ညနဲ့လာတယ်ဒေါ်ကလည်းနှက်တယ်။ဆင်မင်းရှင်တရားသူနဲ့မူမဲ့ပူပါရီကသတိပေါပေါရွရစားတော့ပြောပါနေတယ်။ဒီလိုအမှတ်မဲ့နေခိုင်းမှာအုံပေါင်းလေတံဘွားကဆင်းနဲ့ဝင်ပြီးတိုက်တော့တယ်။ဆင်မင်းရှင်တရားသူလည်းရဲခက်ဆန်လာဆိုတဲ့ဆင်ကိုစီးပြီးခံတိုက်တယ်။ခံတိုက်ရင်ကဆင်တော်ကရှုံးညုံနေကိုကြားသွားတယ်။ဆင်မင်းရှင်တရားသူလည်းများသုံးချက်ထိသွားပါတော့တယ်။ဒီအချိန်မှာစားတော်ကွန်ရှိခိုင်အင်းပင်စားကဆင်မင်းရှင်ကိုကူဖို့အတွက်ရဲတော်တုံးဆိုတဲ့ဆင်ကိုစီးပြီးရောက်လာတယ်။တိုးတော်လေအုံမောင်လေတံဘွားဘက်ကညက်ပိတ်တိုက်ခိုင်းနေတော့ဆင်မင်းရှင်တရားသူကအေးမသာတော့ပဲနဲ့မင်းကိုကိုကိုသာလောက်အောင်ယုံမိတော့လို့မိတ်နေအင်းမင်းစားလေတိုက်ပွဲကအမြင်ခွာပြီးအင်းဝကိုအပြင်းနှင်ခဲ့ပါတော့တယ်ရောက်တဲ့ခါမှာအင်းမင်းစားကတစောင်းရှင်ဆောမင်လာစီကိုဦးဆုံးဝင်ပြီးတရင်စုပ်ကိုပို့တယ်ပြီးတဲ့နောက်မှာတစောင်းရှင်ထံမှာအမှုထမ်းနေတဲ့ချစ်သူခွန်ကွက်တော်ကမိလာညက်ကိုခေါ်လို့ခမဲတော်မုံညင်းတို့ရှိရာမုံညင်းကိုသွားတယ်ခမဲတော်ကဝန်းသူမျိုးကိုစားစီတယ်ဆင်မင်းရှင်ကြာဆုံးပြီဆိုတဲ့တရင်ရတော့မူမဲ့ပူပါရီစုယုံပြီးအောင်ပင်လေကိုခြိတက်တယ်အုံမောင်လေတံဘွားကိုအလုံးကြီးများစွာနဲ့တိုက်ခိုက်တယ်မခုခံနိုင်တော့အုံမောင်လေတံဘွားလည်းထွက်ပြေးရပါတယ်အင်းဝနမ်းပလင်လက်လက်သွားပြီးတစောင်းရှင်ဆောမေလာကတော့ဒီခွင့်ရေးကိုအမိအယယူလိုက်ပါတယ်အင်းဝနမ်းလင်းကိုသွားရောက်ပြီးတော့မှသူ့ရဲ့ကိုနေရွယ်သားတော်လေးမင်းလာငယ်ကိုအင်းဝဘရင်အဖြစ်တင်မြှောက်လိုက်တယ်အင်းဝနမ်းလင်းကြီးမိမရှုပ်ထွေးနေတယ်ဆိုတာကိုဘာမှမသိတဲ့မင်းလာငယ်နမ်းလင်းထဲမှာပျော်ပျော်ပါပါစော့ကစားနေတယ်မင်းလာငယ်မေတော်တစောင်းရှင်ကနမ်းတင်လိုက်တော့ဘူးမသိပါမသိနဲ့အင်းဝဘရင်ဖြစ်လာတယ်ဘရင်သစ်တို့ဒုံးစံတိုင်းမင်းလာငယ်ရာဇပိတိကခန်းနေဘရင်သစ်ကလေးကဘရင်ဟောင်းရဲ့မိဖုရားတွေကိုဆက်လက်သိမ့်ပါရတဲ့အင်းဝရွှေနှိုင်းရဲ့ထုံတန်းဆင်လာအယမိဖုရားရှင်ပုမယ်မိဖုရားရှင်စောပုတို့ကမင်းလာငယ်နန်းရမိဖုရားကြီးတွေဖြစ်လာကြတယ်ဆင်မြူရှင်လက်ထက်ကနန်းရမိဖုရားချင်းဖြစ်တဲ့တစောင်းရှင်စောမင်းလာကိုအခုတော့ရှင်ပုမယ်ရှင်စောပုတွေကရောက်ခမတော်နေရပြီဒီအတွက်မမနာကတ်တန်နဲ့ရှင်ပုမယ်ကအန်တကြီးကြီးယူသားတဲ့စိတ်ထားပြုစင်နဲ့အကျင့်သီလကောင်းမွန်တဲ့မိဖုရားရှင်စောပုကတော့တားအွေမင်းလာငယ်မိဖုရားဖြစ်ခံယူနေရတာကိုရှက်လွန်လွန်၍ခေါင်းမေမဖော်ဝန်းရှာတစောင်းရှင်စောမေလာကအင်းဝနန်းတော်လေးကိုတကြောပြန်ဝင်ရောက်လာနိုင်ခဲ့တဲ့အပြင်မိဖုရားရှင်ဖို့မေကိုအနံ့ရလိုက်ပြီလို့စိတ်မဆွဲမတ်တော့အလုံးကုန်မှကျေနပ်နေတော့တယ်။ရှင်ဖို့မေရသူစီစဉ်တဲ့အောင်ပဲလေနန်းသိန်းစီမံကိမအောင်မြင်တဲ့အပြင်မထင်မှတ်ပဲနဲ့တားရွယ်ပြင်းကလေးရဲ့မိဖုရားဖြစ်ဘဝတစ်စိတ်ချိုးပြောင်းလဲရတာကြောင့်ဒေါသအမျက်ပြင်းစွာထွက်နေတယ်။အဲ့တော့သူဘာဆက်လုပ်မလဲ။ရခိုင်ရင်ကရင်ငန်ရင်ရှိတဲ့ကလေးခြေတော်ညိုစီကိုအလင်းမြန်ချီခဲ့ဖို့စီခိုင်းလိုက်တယ်။ကလေးခြေတော်ညိုကလည်းရှင်ဖို့မေစီကစာရတာနဲ့လူသူစင်မြေလုံးရင်းနဲ့အင်းဝကိုချီတက်လာတယ်။မင်းလာငယ်ကတော်တလင်းလာမှနှက်တတ်တယ်ပညာရှိမှုမဲ့အစုံလင်းတဲ့ကွာရာဇပိတိကမௌဒဘိသိဥဋ္ဌိတတိမှာခယူသင်းကိုမမတ်ဆိုင်ပြီးရေစင်သွုံးနဲ့မௌဒဘိသိကိုရေသမတ်မတ်တဲ့အတွင်ခံယူတော်မူတယ်ဒီအခမ်းအနားကျင်းပတဲ့နေ့ကဘရင်တိကလေးမင်းလာငယ်ကဝမ်းမြောက်ဝမ်းသာမဖြစ်ဘူးချိန်နဲ့ချင်းလည်းမရှိခမဲတော်ရဲ့ပြပြားကြီးတွေဖြစ်ကြတဲ့မိပြားရှင်ဖို့မယ်နဲ့မိပြားရှင်ဖို့မယ်နဲ့မိပြားရှင်စောဖို့လူကိုရာဇဝန်သားရဆက်လက်သိမ့်ပတ်ရမယ်လို့ဆိုတယ်မင်းလာငယ်အနေနဲ့ခမဲတော်ရဲ့မိပြားကြီးတွေဖြစ်ကြပြီးမေတော်ရဲ့တစောင်းရှင်ဤသူယူသည်စွာနဲ့ဆက်ဆံခဲ့တယ်ကျိုးနုံခဲ့တယ်အခုတော့မိမိရဲ့မိဖုရားကြီးတွေအဖြစ်သိမ့်ပတ်ရမယ်မဖြစ်နိုင်ပါဘူး။ဖယ်နည်းနဲ့မှမဖြစ်နိုင်ဘူးလို့သူရင်ထဲမှာမြည်တမ်းနေမှမလွဲ။တစောင်းရှင်စောမင်းလာကသားတော်မင်းလာငယ်ရင်ရင်းဝေဒနာကိုမသိ။သားတော်လေးအင်းဝဘင်ဖြစ်ပြီးဆိုတဲ့အသည့်နဲ့ပီတိဖြစ်နေပါလေ။သူကမိဖုရားရှင်မုံမယ်ကိုမသိမသာကြည့်လိုက်တယ်။နှာခမ်းကိုတင်းတင်းဆေးထားတဲ့ရှင်မုံမယ်မျက်နှာကပြိုတော့မဲ့မို့လို့တစောင်းရှင်မျက်နှာပေါ်မှာအပြုတ်တစ်ချက်လှစ်ခနဲပြတ်သွားတယ်။မိဖုရားရှင်စောပူကတော့ညှို့ချုံတဲ့မျက်နှာနဲ့စမ်းနေတယ်။နန်းရွေးရီမှလည်းဝင်ရောက်ဆော့ပတ်ခြင်းမရှိ။အပြစ်ကင်းနေတဲ့မြတ်ကင်းအောင်နေတဲ့မိဖုရားရှင်စောပူအတွက်ကတော့စိတ်မကောင်းဖြစ်မိတယ်။တို့တော့မိမိရဲ့ခင်ပွန်းဆင်မြူရှင်ကမိဖုရားရှင်စောပုကိုလည်းမိမိထက်အရေးပိအလေးထားခဲ့တယ်မလားတစောင်းရှင်ကနားစရာကိုတွေးပြီးတော့မှရှင်စောပုစီကအကြည့်အအောင်ကိုလွှဲလိုက်တယ်ဘိသိတပည့်ခန္ဓာကြီးကတော့အောင်မြင်စွာပြီးဆုံးသွားပြီရင်မပန်းနေတဲ့ကွာအာနိမြခိုင်လို့ဆိုတဲ့အင်ဂျင်မန်တို့လန်လန်ပွင့်တဲ့ယာတီကဝါလာကင်းလို့တရင်ချုပ်ကိုရောက်ခဲ့ပြီယာတီကြိုက်ဖြစ်တဲ့ဂျာပြူဂျာနီစားတဲ့ဂျာပန်းကြီးဖူးချပွင့်ကြတယ်မြမရွေးရဒုံနဲ့ဆင်လာရအင်းဝနန်းရင်မြင်တဲ့မျိုးရင်းမှာမိမိမှုပွဲကိုချင်းချင်းတည်းတည်းချင်းပါကြတယ်တရင်ချုပ်ယာတီကမိုးလင်းကြီးတက်တော့လမ်းမဆက်သွေးကြီးကောင်းမွန်တဲ့အတွက်ခရီးစိတ်ကစားကုန်တော့ရဟန်းရှင်လူတို့ခီးသွားလာကြတဲ့အတွက်မြို့တိုင်းရွာတိုင်းစီကားနေပါတော့တယ်ပြောကြွှင်ကြလူတန်းကြနဲ့သတင်းကြော်လာလေကုန်ဆုံးသွားပြန်ပြီမိုးရသည်အဆုံစားရသည်အစမိုးနဲ့ဆောင်းပြုတ်နဲ့တစားမုန်းကိုရောက်လာပါတယ်အင်းဝါရှိတောင်သူလေသမားကြီးဒီလေကစင်းကြမှာဆက်ပြုတ်ထားကြတဲ့ဟင်းစာတီးရွယ်ပင်မျိုးဖြစ်တဲ့ခွဲပင်ဒီမှာ
ခွဲပွင့်နေဝေးရေးစစပွင့်လာကြတယ်။တင်းရောင်ကျူယုံမြတာမှုရဲခွဲပန်းရန်တန်တွေကလီထဲမှာစီးမြုပ်ပါလာတယ်။ဘယင်တက်ကလေးမဲလာငယ်ရဲ့နတ်သက်ကလည်းတော်တဲ့တဲ့ကျော်တစားမုံသုံးလာရှိသွားပြီးမိသည့်အနောက်ရှက်မှမရှိဘဲနဲ့အုံဆုံးသွားပါတယ်။သို့တော်လည်းခမောင်းအင်းနဲ့တစင်ပွင့်ပေါ်လာနေတော်ရဲ့အနေတနည်းမှာတော့ဘယင်ကလေးမဲလာငယ်အစိတ်တိမ်ပြီးကံတော်ကုန်ရှာပြီးဆိုတဲ့တဲ့င်းဆိုးကြောင့်နန်းတော်တရက်လုံးထိတ်လန့်တော်လို့သွားတယ်။တစားချင်းစောမင်းလာကတခုလုံးညုံမဲ့ပြီးအသက်ကင်းမဲ့နေပြီဖြစ်တဲ့သားတော်လေးမင်းလာငယ်ကိုပွေးပဲလို့ယူကျုံမရတော့ကပရိဒီဝါမီတောက်လောင်နေတယ်။သားတော်ကိုလောက်ကြံသူမိသူဖြစ်မလဲ။တီးတီးကြကြအထုပ်ပေါ်မပြောနိုင်ပေမဲ့မိဖုရားရှင်မုံမင်မှာတပါတခြားဘသူမှမဖြစ်နေတာကိုတစားချင်းစောမင်းလာခေါင်းစွာသိနေတယ်။သားတော်ကိုနမ်လေးပေါ်ကိုတင်ပေးလိုက်စဉ်ကရှင်ဖို့မယ်ကိုအနိုင်ရလိုက်ပြီးလို့ဝမ်းပြဝမ်းသာဖြစ်ခဲ့တယ်။အခုတော့အပြစ်မဲ့တဲ့သားတော်လေးရည်တည်နေရပြီ။တစားချင်းစောမင်းလာအလျော်ပေးရတာကတန်ဖိုးကြီးလာပြီစွာ။ဘယင်ကလေးမင်းလာငယ်အစိတ်အစင်းနဲ့လောက်ကြံခံရသည်ကတော့ပူပူနွေးနွေးပဲရှိသေးတယ်။ကလေးကြီးတော်ညိုစာဆင်မြဲလုံးရင်နဲ့အင်းဝါကိုချီလာပြီးဆိုတဲ့တဲ့င်းကြောင့်အင်းဝါရွှေနဲ့တော်တစ်ခုလုံးလှုပ်လှုပ်ချာချာပြစ်သွားတယ်။အင်းဝါနမ်းပလင်မှာတမင်းတက်တမင်းစင်အပြောင်းလဲမြန်ဆန်လှပုံကိုလည်းအားအသင့်နေကြတယ်။အုံးမောင်လည်းတမောင်ကိုနန်းတဲ့မမအောင်မြင်တဲ့ရှင်ဖို့မေကတစားချင်းစောမင်းလာရဲ့အာနာလွမ်းမှုကိုတားဆီးဖို့မိမိနဲ့ရင်ငယ်ရင်းဆွဲရှိတဲ့ကလေးကြီးတော်ညိုကိုနန်းတင်ဖို့ရည်ရွယ်ချက်ကြောင့်အပြစ်မဲ့တဲ့ကိုနေပြမင်းလာငယ်ကိုရဲဆက်ဆက်လှုပ်ချန်လိုက်ကြောင်းနန်းတွင်သားတွေပြပြတင်တင်သိလိုက်ကြရတယ်။မကြခင်မှာပဲကလေးကြီးတော်ညိုစာကအလုံးရင်နဲ့တကွအင်းဝါကိုရောက်လာတယ်။အင်းဝါထင်းနှံကိုသိမ့်ပိုက်ပြီးတော့မှရှင်ဖို့မေကိုမိဖုရားကြီးမြောက်တယ်။အင်းဝါနန်းတော်မှာရှိတဲ့မူကြီးမကြီးတွေပညာရှိတွေဒေနာပတိကြီးတွေကရှင်ဖို့မယ်ချုပ်ကဲမှုအောက်မှာတော်တော်မှမလုံဝင်ကြတော့ဘူးမိဖုရားရှင်စောဘုကထုံတန်းဆင်လာရအင်းဝါဘယင်သည်ရဲ့မိဖုရားအဖြစ်ချီးမြှောက်ခံရပြီမဲ့အဆောင်ရောင်မြတာဖြစ်ပါတယ်ဘယင်သည်ကလေးကြီးတော်ညွန့်နဲ့မိဖုရားကြီးရှင်ဖို့မယ်တို့ကပျော်ပျော်ကြီးအောင်ပွဲခံလိုက်ကြတယ်ရွှေအင်းဝါဥကင်ကခမုံးအင်းနဲ့သစဉ်ပန်းရံနဲ့တင်းပြန့်လို့ရာသီဆောင်ဝန်းကတော့အနာမဏီပါတပိပိသစဉ်နဲ့တွေပြဲပြီးတော့မှပျောက်သွားတယ်ခွာညွန့်နဲ့လန်လန်သေးနဲ့ပြာသူလာကိုရောက်လာတယ်ပြာသူကဆောင်းဝရုရဲ့အလဲပိုင်းဥတုဖြစ်တော့စင်းနေထူထက်တယ်အေးရလွန်ခဲ့တဲ့အခါသမယဖြစ်ပါတယ်။တရားချင်းမှာအင်းဝါရွှေနန်းတော်မှာရှိတဲ့သူရဲကောင်းတွေရဲ့စစ်ကြီးခင်ပွဲမြင်းခင်းသပင်ကိုဆင်ရင်ချင်းပါလေလှပါ။အင်းဝါနန်းရင်ပြမဆိုင်းတန်ပုံတန်ဆူညံပြီးလွန်စွာမှစီကားနေတယ်။မင်းကြီးမင်းသားတွေမူကြီးမကြီးတွေစေတနာပတိတွေဆူယုံရောက်လာကြတယ်။ကြည်တဲ့ဝဇာတစားတွေဖြစ်တဲ့ချမ်းမင်းညူတို့ကိုတည့်ရတဲ့နေစွာနဲ့ဝဇာဆင်ကြလို့ဓာလတ်လေးများတွေကိုဆွဲကန်ကြပြီးနန်းရင်ပြမအစွမ်းပြကြတယ်။ဓာကုတ်လန်တို့အမျိုးမျိုးပြသကြတော့ရင်ထစ်သေးဖို့ပေါ်ရာရှုခင်းတွေဖြစ်ပါတယ်။မြင်းစီသူရဲကောင်းတွေကလည်းမြင်းကိုမျိုးမျိုးစီးပြကြတယ်။မြင်းခင်ပွဲတော်မှာကစင်ခင်ပွဲတွေကိုလည်းပြသကြတယ်။စင်ခင်ပွဲဆိုတာကစင်တိုက်ပွဲပဲဖြစ်ပါတယ်။တိုက်စင်တွေအချင်းချင်းအစွမ်းကိုအားကိုတိုးဝေတိုက်ခိုက်နေကြတဲ့အင်အားပြန်ပွဲစင်ချင်းတပ်ပွဲပဲဖြစ်ပါတယ်။တိုက်စင်တွေကအတူနေစင်တွေဖြစ်ကြတော့အချင်းချင်းတက်တိတွေဖြစ်တဲ့အတွက်ငယ်ကြောဖြစ်တဲ့စင်ကခွန်အားကြီးတဲ့နိုင်ရင်စင်ကိုထိုးတတ်ဖို့မဝန်ကြပါဘူး။ဒီအခါမှာမျက်စိမှားပြီးဆွဲချက်ချင်းငင်ဘယ်ရန်ညာလဲတိုက်ခိုက်ပါတော့တယ်။ဘယင်တက်ကလေးခြေတော်ညူကမိပြက်ကောင်းကြီးရှင်ဖို့မယ်နဲ့အတူနိုင်ရင်ပြင်ကိုထွက်ချွာပြီးပျော်ပျော်ကြီးရှုစားတော်မူတယ်။ရာသီဆောင်ဝန်းကသူ့တာဝန်သူထမ်းဆောင်နေပါတယ်။ပေါလဲငုံစီတဲ့တဘိုးရွေးရာဒီကိုရောက်လာတယ်။တဘိုးရွေးလာကနေရဲတဲ့ပောက်ပန်းတွေကိုပန်းစင်တယ်။နေမြန်းတဲ့ပောက်ပန်းတို့မချောက်မနှွမ်းခင်မှာသရပီပန်းတွေကနေရင်းထဲကိုဝင်လာကြတယ်။နေဦးလေးကမတီးကြီး။မြောက်ပြန်ရောင်ရောင်တောင်းပြန်လူလူဝေးဝေးဝဝတက်ခက်စော်သွေးလာတယ်။သူ့ချွေတစ်ပြည့်ရွက်ဦးလို့လဲကတိကီးနဲ့မြည်တတ်ကြရတယ်။ဒီလိုဝေးဝေးဝဝတက်ခက်စော်သွေးလာတဲ့လီနဲ့အတူမိုးညင်းတို့ကရေအားကြီးအားနဲ့မိုးညင်းကနေအင်းဝါကိုချီလာတယ်။ဒီတရင်ကိုကြားလိုက်ရတာနဲ့ကလေးကြီးတော်ညိုဘင်းကအလုံးကမအုံလို့ခြောက်ခြားသွားတယ်။အင်းဝါတန်းကိုသိမ့်ပိုက်ပြီးတာကဘာမှမကြား။နတော်ပြသူတို့တွေဒီသုံးလာတာအေးချမ်းချမ်းနဲ့ဆံမြန်းခဲ့ရတယ်။အခုတပေါင်းလောက်ကအဝေမှာဆင်ရချီးမာလာတဲ့မုန်ကြီးတို့ကအင်းဝါကိုကြီးချောင်းကြီးချောင်းချီးလာတယ်။ကလေးကြီးတော်ညုံမင်းကထေထေပြပြဖြစ်သွားတယ်။ဒီနေ့စီစဉ်ကိုခန်းစားရတာဘာမှမကြသေး။နန်းပလင်ကလှုပ်လာပြီးမုန်ကြီးစီကိုခုခံမှုလောက်ကမျိုးစားတွေကိုစုံလိုက်တယ်။တောင်ကစားစော်လူတင်ခရတောင်တွင်းတရားပတိဘုရားကာမဏိရာဇသင်းညံတို့ကိုဆုလက်တွေပေးပြီးအင်းဝါဘက်ကခန်းစီတယ်။အုံပေါက်လေတန်ပွားသူ့ကိုလည်းလက်ဆောင်လက်နက်များစွာပေးပြီးတော့မှအင်းဝါမျိုးအရှိတ်တက်ကြီးကခန်းစီတယ်။သူ့ရင်အားကမသေးလား။တိုက်စင်80မြင်းနဲ့တောင်စစ်တီတရေ2000ရှိတယ်။တရေစီသူတရေပုံညာဘုရားကျော်တင်သူတို့ကိုလည်းလက်ဆောင်လက်နဲ့တပေးပြီးတော့မှတိုက်လီ900ဘို2000နဲ့တစင်ရက်ကစီးကျူပြီးတော့မှခံစီပါတယ်။ပကန်းတရပြကြံသေးတယ်သူကိုလည်းလက်ဆောင်ပေးဖို့အမိန့်ချမှတ်တယ်။သို့တော်ရွှေတိုက်တော်လည်းမှကုန်ပြီဘာမှမကြံတော့ကလေးကြီးတော်ညိုပြေးလာစဉ်းစားရတယ်။ခေါင်းထဲမှာလက်ကနေအကြံပေါ်လာတယ်။မွန်ပြင်းရာဇာဒရရဲ့တမီးတော်ရှင်စောမှုဒီတဲ့ကောင်းတဲ့လက်ဆောင်ဘယ်မှာရှိမလဲ။ကလေးကြီးတော်ညိုမင်းကပကန်းတရပြကိုအင်းဝါကခံစီလိုတဲ့အတွက်ရှင်စောမှုကိုလက်ဆောင်ပနာဖြစ်ပေးလိုက်တယ်။ရှင်စောမှုလည်းဘင်းရမီဘုရားဖြစ်ကနေမျိုးစားကတော်ပြုတ်ကိုရှင်းချခဲ့ရတော့တယ်။မွန်ကြီးမီဒီယာရဲ့သားတော်မိုးရွှေစားနဲ့ဝန်သူစားတို့လည်းအင်းဝါကခံလာတဲ့လေတက်ကိုတွေးတော့ရွရွချွန်ချွန်တိုက်ခိုက်ကြတယ်။အင်းဝါလေတက်ပြတ်သွားတယ်။လေ80လူ1000ကျော်လောက်တုံပန်းဖြစ်ရန်သူတွေကရလိုက်ပါတယ်။သက်စိမာကန်နဲ့တက်ပြတ်ပြီးပြန်လာခဲ့တော့ရေမက်ဘူဝါတွေထပ်မံဖြည့်ဆွတ်ပြီးဘုရားကျော်တင်နန္ဒသင်္ချန်စုပ်ကတိတေးရီစီသူတို့လေတက်ကိုတိုက်လီ300စစ်တီတေးရဲ3000နဲ့ဝါချက်ကစီးကျူပြီးခံချပြန်တယ်။မိုးရွှေစားနဲ့ဝန်သူစားတို့ကသက်စိမာ10ရက်လောက်စောင့်နေကြတယ်။ခမဲတော်မွန်ကြီးတို့ရောက်လာတော့မူမပူပါတို့ကိုငပတ်ချောင်ရက်မှာတစ္ဆာပြီးတော်မူတယ်။ပြီးတာနဲ့ရေအားကြီးအားလုံးရင်းနဲ့အင်းဝါကိုချီတော်မူတယ်။ဦးစွာဝှက်ချမှာခံနေတဲ့လေတက်ကိုတိုက်တော့အင်းဝါလေတက်ပြတ်တယ်။တိုက်လီတရားလူတထောင်ကျော်ဖမ်းဆီးရမိပြန်တယ်။ဝှက်ချကတဆင့်ရေဝမ်းမှာနေတော်မူတယ်။အဲဒီကတဆင့်စကိုင်းတောင်ရှင်အောင်မြင်ရက်ကိုပတ်ပြီးတော့မှတက်ကြီးတီးပြီးတော့မှနေပြန်ပါတယ်။
ဒီလိုတက်တယ်လို့နေရင်ကမွန်ကြီးတို့ကအောင်မောင်လေတံဘွားစီကိုစားစီပါတယ်စားတယ်မှာကလေးကြီးတော်ညိုကပြီးတဲ့လက်ဆောင်တက်ကြီးတဲ့လက်ဆောင်ကိုပြီးမယ်သူကိုလည်းမကူသူကိုလည်းမကူပဲနဲ့အခွင့်အရေးကိုဆောင်ပြီးနေမလားလို့မေးမြန်းထားတယ်ဒီလိုသွေးဆောင်ပြားနာကိုအောင်မောင်လေတံဘွားကလက်ခံသဘောတူလိုက်တယ်သွေးသားစီကငွေသားများပါစေဘသူကိုမှမကူပဲနေမယ်လို့အကြောင်းပြန်လိုက်တယ်မွန်ကြီးတို့ကရွှေသုံးပိသားနဲ့ငွေအခွက်50ပေးပို့လိုက်ပါတယ်လက်ဆောင်ရတာနဲ့အောင်မောင်လေတံဘွားလည်းသူ့တက်တယ်ကိုနှုတ်ပြီးတော့မှအောင်မောင်ကိုပြန်သွားတယ်အောင်မောင်ကသစ္စာဖောက်သွားပြီမွန်ကြီးတို့ကဒါတော်တွေကိုရွှေချဲကကူးစီတယ်အင်းဝကိုရောက်တော့အင်းဝရှိဘက်ကတက်အခိုင်လုံးတည်ပြီးတော့မှနေစီတယ်။မုံညင်တို့ကိုယ်တိုင်ကတော့မင်းသားကျွန်းကလုံးတော်ပေါတိုင်အောင်လှီတန်းနဲ့အခိုင်လုံးနေတော်မူတယ်။အင်းဝမှာအခိုင်မှာရှိတဲ့တောင်ကိုဆောလူတင်ခရာတောင်တွင်းတရားပတိတို့လည်းမိမိတို့ရဲ့စင်မြင့်လုံးရင်ကိုယူပြီးတော့မှနေရက်ကိုပြန်ကြတယ်။ပကန်းတရာပြားလည်းရှင်စောပုကိုခေါ်လို့ပကန်းကိုပြန်ပါတယ်။မိမိတို့စားရတဲ့မြို့ကိုရောက်တော့တောင်ကိုတောင်တွင်းပကန်းတို့လည်းအင်းဝပြင်ကိုအန်တုပုံကန်ချားနာကြပါတယ်။အင်းဝအင်းအားနေသွားပြီ။မိပြကောင်ကြီးရှင်ဖို့မေကူသာအာကူအာသာပြုနေတဲ့ကလေးကြီးတော်ညိုမင်းကမွန်ကြီးတို့ချီလာပြီဆိုတဲ့အခါမိသူအခုခံတိုက်ခတ်ရမယ်ဆိုတာကိုမစင်းစားတတ်တော့ဘူးမိဖုရားကြီးကိုလှမ်းကြည့်တော်မူတယ်ဒီတစ်ချိန်မှာတော့မိဖုရားကြီးရှင်ဖို့မေကဘာမှညွန်ကြားခြင်းမပြုဘဲနဲ့ခံမစိတ်နေတော်မူတယ်တရားကမှာကလေးကြီးတော်ညိုကဘုရားကမလီရာဇသင်းညာတို့ကိုခေါ်ပြီးတော့မှတိုင်ပင်ရတော့တယ်ဘုရားကမလီကအခုတောင်ငူစားတောင်တွင်းစားပကန်းစားတို့မရှိတော့လို့လွန်စွာအင်အားနှဲပါသွားပြီမွန်ကြီးမင်းကလည်းကြီးတဲ့ကြီးတဲ့အလုံးကြီးများလာတယ်အခုတိုင်အင်းဝမှာပဲနေမယ်ဆိုတာကခုခံနိုင်မယ်မဟုတ်ရကန်ကိုချီတတ်တော်မူပြီးတော့မှရကန်မင်းကိုအရာဖန်ပြီးသူ့အင်အားနဲ့လှုပ်ချင်ပါကမွန်ကြီးတို့ကစားပြီးတော့မှပုံကန်ချားနာကြတဲ့မြို့ပြအားလုံးကိုသိမ့်ပိုင်နိုင်ပါမယ်ဘုရားလို့တင်လျှောက်ပါတယ်။ကလေးချီတော်ညိုကလည်းဘုရားခံမနီရှောက်ထားချက်ကိုချိန်နေတတော်မူတယ်။မြို့ပြကောင်းကြီးရှင်ဖို့မေကတော့ဘလို့မှအကြံမပေးကန့်ကွက်ခြင်းလည်းမပြုဘူး။ဒီလိုနဲ့အင်းဝါကနေထွက်ခွာဖို့စီစဉ်ကြပါတယ်။မြို့တော်ကထွက်ခွာဖို့အစဉ်သင့်ဖြစ်ပြီးသို့တော်အလင်းရောင်မပြောက်သေးတော့အချိန်ကိုစောင့်ဆိုင်းနေကြတယ်။ညအမောင်တန်းလာတာနဲ့ဘုရင်ကလေးချီတော်ညိုမြို့ပြရှင်ဖို့မေတို့ကစင်မြေလုံးရင်းနဲ့မြို့ကထွက်တော်မူတယ်။ဘုရားခံမနီကိုရှေ့ဆုံးကချီးစီတယ်။ဘုရားခံမနီရဲ့ညီလေးဖြစ်တဲ့ရာဇသင်းညာနဲ့ရန်လိုကျွဲတို့နှစ်ယောက်ကတော့လိုက်ပါခြင်းမပြုဘဲနဲ့အင်းဝရှင်မျိုးတို့မှာပဲနေရခဲ့ကြပါတယ်။ကလေးကြီးတော်ညိုနဲ့ရှင်ဖို့မေတို့ကတလုံးမျိုးကိုရောက်တော့ရွှေလီကားတစ်ခုပြောင်းတက်ပြီးစုံစင်းကြတယ်။ဆလင်းမျိုးကိုရောက်တယ်။ဆလင်းကနေရိုးမတောင်ကြီးကိုကျော်လာပြီးရကန်ဘက်ကိုချီတက်တော်မူပါတယ်။ကံကြမာလည်းပြောင်းကဆန်းချလာတယ်၊မြန်ဆန်လာတယ်။ရကန်ကိုမရောက်မီပဲလုံးတောင်ကိုရောက်တော့ကလေးကြီးတော်ညိုကရုတ်တရက်နာမကျန်းဖြစ်ပြီးနှက်ပြောင်ဆန်းတော်မူတယ်။ကလေးကြီးတော်ညိုကအင်းဝနမ်းပလီမှာဘာမှမကြားလိုက်ဘူး။အင်းဝကထွက်ပြေးကတော်လေတောင်ထဲမှာစက်သိမ်းသွားရပါတယ်။မိဖုရားရှင်ဖို့မယ်လေရခိုင်ကိုမသွားတော့ဘဲနဲ့ဟန်တာပရီမွန်ပြည်ကိုဝင်ဖို့အစီအစဉ်ပါတယ်အဲဒီခါမှာဘုရားကံမလီကအခုလိုတင်လျှောက်တယ်မှန်လားပါရာဇာပိဒီကခံတဲ့မိဖုရားကိုနောက်တက်သောမင်းများကမရှုတ်ချပါပြစ်ပယ်ဘူးခြင်းလည်းမရှိပါအချင်းတွေကိုစောင့်ကြည့်ကနေတဲ့အကြောင်းပါမိမိကြံစီလှုပ်ဆောင်ချက်တွေမအောင်မြင်တဲ့ရှင်ဖို့မယ်လေဘုရားကံမလီရှောက်တဲ့ချက်ကိုလက်ခံလိုက်တယ်ဆက်လက်တင်လျှောက်ခြင်းမပြုတော့ဘဲနဲ့မင်းမှုမဆက်တော့ရမှာတက်တည်ပြီးတော့မှနေလိုက်ပါတော့တယ်ရှင်ဖို့မယ်နဲ့မွန်ညင်မင်းမင်းမှုမှာပေါင်းဆုံးဟင်းလင်းပွင့်နေပြီဖြစ်တဲ့အင်းဝရှင်မျိုးတော်ကမွန်ညင်တို့ကမွန်ညင်မင်းတရားရောက်လာတယ်ချက်ချင်းမင်းကြီးလာကန်ခေါ်ပြီးတော့မှရာဇာပိဒီကခံတော်မူတယ်တိရိတိဘဝနာဒိတရဘဝရပဏိတာဓမ္မရာဇာဆိုတဲ့ဘွဲကိုခံတော်မူတယ်ပြီးတဲ့နောက်သားတော်တွေကိုဘွဲမီရာထူးနဲ့တကွဆုလက်တွေပေးတော်မူပါတယ်သားတော်ကြီးမိုးရွှေစားကိုမင်းရဲ့ကျော်စွာမီနဲ့အင်းရှိအရာပေးတယ်စကုစလင်လေကန်သုံးဖြန်ကိုကန့်ကျွေးပေးတော်မူပါတယ်သားတော်ငယ်ဝန်းသူစားကိုနွေတာဆိုတဲ့အမီနဲ့ကန်ဒီမျိုးကိုကန့်ကျွေးစားစေတယ်နှမတော်မင်းလာမြတ်ကိုတော့မေတော်မီပြားကြီးရဲ့တူတော်ပြင်စီမင်းတရားပတိနဲ့ဆုံဖတ်တော်မူတယ်ဒီအချိန်မှာဘုရားကံမင်းရဲ့ညီလေးဖြစ်တဲ့ရသသိဉ္ဇဉ်နဲ့ရန်လူကျွဲတို့ကိုတုံပန်းဖြစ်ဖမ်းဆီးရမိတယ်။မွန်ညင်မင်းတရားကအပြစ်ထက်မပြီးဘဲနဲ့တုံပန်းဖြစ်ကလွတ်ပြီးရခိုင်တိုင်းကံကျွေးစာမြင်စားစီတယ်။မွန်ညင်မင်းတရားအင်းဝရွှေနှန်းကိုတတ်တာကတက္ကရ988ခုနေဝလာဆန်းဖြစ်တယ်။တော်တလင်းလာကိုရောက်တော့ပကန်းတူရာပြားကိုလှုပ်ချမ်းမှုဒါတော်ကြီးအင်းရှိမင်းသားကိုတောင်ပချောင်းချီပြီးတော့မှတလုံးမျိုးမင်းကျွန်းစိတ်ကနေကူးစီပါတယ်။ဒါတော်ငယ်နော်ရတာကတော့မြောက်ဘက်ချောင်းချီပြီးအနှင်းစိတ်ကကူးစီတယ်။မွန်ညင်မင်းတရားကိုယ်တိုင်ကတော့ရေချောင်းချီတော်မူတယ်။ပကန်းစားဆလီစားစကုစားပကန်းငယ်စားစလင်းစားပြီးစားတို့လည်းအလုံးကြီးနဲ့လိုက်ပါကြရတယ်။မြောင်းတူဝါကူရောက်တော့မွန်ကြီးမင်းတရားကရာဇသင်းကျန်ကိုတရေ300နဲ့ပကန်းမျိုးကိုစုံစမ်းပြီးညချင်းဆေလွတ်တော်မူတယ်။ပကန်းဘက်ကလည်းမွန်ကြီးမင်းတရားဘက်ကလွင်ရားနေသည်ကိုတီးတဲ့အထွတ်လိုက်ပြီးတိုက်ခိုက်တယ်။အကွဲကွဲပြပြဖြစ်သွားတဲ့အထွတ်ရာဇသင်းကျန်ကိုဝိုင်းမိသွားတယ်။ရာဇသင်းကျန်လည်းလေမောင်းသွန်းနဲ့တွင်ကြီးတစ်ခုတည်းကိုဆင်းပြီးပုန်းနေတယ်။ဒီလိုတွင်နေဝင်ပုန်းနေတာကိုပကန်းသား300ယောက်တွေ့သွားတော့ရာဇသင်းကျန်ခေါင်းကိုသူဖြတ်မိငါဖြတ်မိအငင်းပွားနေတယ်။အဲဒီကမှာရာဇသင်းကျန်ကသူလူမျိုးကြီးအထွတ်အခုလိုတွင်နေကပြောတယ်ငါတွင်တဲ့ကတက်လာမှမင်းတို့တော့ရောက်ငါခေါင်းကိုယူကြငါတွင်တဲ့ကတက်ဖို့လှန်ကန်းစမ်းမှာပကန်းတရေကလှန်ကန်းပေးတယ်ရာဇသင်းညကကန်းပေးတယ်လှန်ကိုစောင့်ပြီးဆွဲလိုက်တယ်တရေလည်းတွင်တဲ့ကိုဥဆောက်ကြတာလေရာဇသင်းညကဒီပကန်းတရေရဲ့ခေါင်းကိုပြတ်ပြီးရာဇသင်းညရဲ့ခေါင်းလိုဆိုလို့တွင်တဲ့ကိုပြစ်တင်လိုက်တယ်တွင်ဘော်ကလူနှစ်ယောက်ကလည်းအဲ့ဒီခေါင်းကိုလူကြတယ်အဲ့ဒီတော့မှရာဇသင်းညကလှန်ကိုထောက်ပြီးတွင်တဲ့ကခုန်တက်လိုက်တယ်အဘော်ကိုရောက်တာနဲ့သူ့တက်ရှိရကိုအရောက်ပြေးခဲ့တယ်ရောက်တော့ပြချောင်းကုံစင်ကိုမွန်ကြီးမင်းတရားကိုရှောက်တင်ပါတယ်မင်းတရားလည်းချင်းနဲ့အားရတော်မူတဲ့အတွက်ဆုလက်များစွာပေးတော်မူတယ်ပကန်းတို့ရဲ့အချင်းဒီကိုသိရတော့မွန်ညင်မင်းတရားကလည်းသားတို့နှစ်ပါးနဲ့တူပကန်းမျိုးကိုချီးကပ်လှုပ်ချင်တော်မူပါတယ်။ခုနှစ်ရက်ကြာမှပကန်းမျိုးကိုသိမ့်ပိုက်လိုက်တယ်နိ။ရပတော်သီရိဇေယသူကိုမြို့ဆောင်ထားခဲ့ပြီးတော့မှပကန်းတရာပြားနဲ့မင်းငယ်ကျော်ရင်တို့ကိုလက်ရဖမ်းဆီးခေါ်ဆောင်ပြီးအင်းဝကိုပြန်တော်မူပါတယ်။
ပကန်းတရာပြားကိုရွှေစည်းကုန်စီတောင်ဘက်စင်ကျုံရက်မှာအိမ်ဆောက်ပြီးနေစီပါတယ်။မင်းငယ်ကျော်တင်ကိုတော့သစ်စင်ရက်ကိုပူထားလိုက်တယ်။ပကန်းတရာပြားနဲ့ပါသွားတဲ့မိဖုရားရှင်စောဘုကလည်းအင်းမကိုပြားလဲခေါ်ဆောင်လာပြီးနိုင်ရမိဖုရားကြီးအဖြစ်ဆက်လက်ချီးမြှောက်တယ်။အင်းမရွှေနဲ့မှာဒါတက်ခဲ့တဲ့ရှင်ဘုမင်းအင်းမမင်းဆက်ဆက်ပြီးရင်လေးပါးရဲ့မိဖုရားကောင်းကြီးနေရာကိုသာရယူခဲ့တဲ့ရှင်ဘုမင်းအခုသူ့ပဲမလဲဘယ်ရောက်နေသလဲ။မွန်ကြီးတို့ကမွန်ကြီးမင်းတရားမေးမြန်းတော်မူတယ်။မိဖုရားရှင်ဘုမင်းကဘုရားခါမင်းနဲ့အတူစကူအနောက်မန်းဆက်တို့ရမှာအလုံးရင်းနဲ့တက်တီလျက်ရှိကြောင်းသိရပါတယ်။မွန်ကြီးတို့ကလည်းသားတော်တော်ရထားဒူတော်တရားသူတို့ကိုဆေလွတ်ပြီးခေါ်ယူစီတယ်။သားတော်နဲ့ဒူတော်တို့ကလည်းအလုံးရင်းနဲ့မန်းဆက်တို့ရကိုချီတက်ကြတယ်။ရောက်တဲ့ခါမှာမိဖုရားရှင်မုံမေကိုဝေါ်နဲ့ဆောင်ယူခဲ့ကြပါတယ်။ဘုရားကာမဏိကိုတော့တန်ကြည်ချင်းခတ်ပြီးခေါ်ဆောင်လာတယ်။စကုစီကိုရောက်တော့ရှင်မုံမေကိုရွှေလီဘော်ကိုပြောင်းပြီးဆောင်ယူစီပါတယ်။မွန်ကြီးမင်းတရားကလည်းရှင်မုံမေကိုရွာသိကြီးကဆောင်ပြီးကျူးဆူတယ်။မိဖုရားလည်းကိုလက်မအီမသာမကြမ်းမမဖြစ်နေတယ်ဆိုပြီးတော့မှလီဘော်ကမစင်မဲ့နေပါတယ်။မွန်ကြီးမင်းတရားကအပားကိုချင်းခတ်ပြီးရှင်မုံမေရဲ့နဘူးပြင်ကိုစမ်းသပ်မေးမြန်းတော်မူတယ်။မိဖုရားရှင်မုံမေကကျွန်စောနန်းလည်းဆိုပြီးတော့မှမင်းတရားကြီးရဲ့လက်ကိုပုတ်ချလို့အဖက်လို့စကားမပြောဘဲနေတယ်။ဒီလိုမလေးမကန့်ပြုတ်ပေမဲ့မွန်ကြီးမင်းတရားကြီးကဒီခံပြီးအင်းဝါကိုဆောင်ယူခဲ့တယ်။ရှင်ဖို့မေကမွန်ကြီးမင်းတရားကိုကျွန်စောနန်းလည်းလို့ဘာကြောင့်ဆိုသလဲ။မွန်ကြီးတို့ကမွန်ကြီးမင်းတရားကမဟာစီမဟာသွေးအစ်စ်မဟုတ်ဘူး။သူ့ရဲ့ဘုဘေးအစ်စ်ကပကဏ္ဍပတိစီသူရဲ့မိဖုရားငယ်ရဲ့သမီးနဲ့အနန္ဒသူရိယတို့စီကဆင်းသက်ခဲ့သူပါ။သူကမဲတော်မြင်းနေစားမင်းတရားကဆင်မရှင်၅ဆီရှင်ရဲ့သမီးတော်ရွှေရင်တွေကဆင်းသက်ခဲ့တယ်။သူမိခင်ကတော့ညောင်ရဲဆုံးမွန်နေကြီးသမီးတော်ဖြစ်တယ်။မင်းနဲ့စားမင်းတရားကမင်းနဲ့စီကိုဖွားမြင်တယ်။အိမ်ကချမ်းကျတဲ့အတွက်ဖွားတဲ့ကောင်မှမင်းနဲ့စီမြေကိုကြတာကိုဘိုးတော်ကဒီကနေ့ငါမြေမြင်းနှန်းတက်တယ်လို့ဆိုခဲ့တယ်။အရွယ်ရောက်တော့အင်းဝါကိုသွားရောက်ပြီးတရင်တိုင်စားဦးကြီးတော်စောချမ်းစီမှာဝင်ရောက်အမှုထမ်းတယ်။အဲဒီနောက်ပထမမင်းကောင်မင်းဖြစ်တော့မင်းကောင်စီမှာအမှုထမ်းပါတယ်။အဲဒီတုန်းကတရားအင်းမေရွာကိုစားရတယ်။နောက်သတို့ဆိုတဲ့အမိကိုရတယ်။ပြီးတဲ့နောက်မွန်ညင်းမျိုးကိုစားရတယ်။မွန်ညင်းတို့ဖြစ်မှအင်းဝါထင်းနဲ့ကိုသိမ့်ပိုက်ခြင်းဖြစ်တယ်။ဆဲဆဲအားဖြင့်ဆင်းရဲသောဖြစ်မှမင်းဖြစ်ကိုရသူပါ။မွန်ကြီးမင်းတရားကမိဖုရားရှင်မုံမေကိုအင်းဝါကိုဆောင်ယူခဲ့ပြီးတဲ့နောက်နန်းတွင်မှာပဲတာယာစွာအင်းတို့ဆောက်လုပ်ပေးပြီးဆောင်ရှောက်ထားပါတယ်။မွန်ကြီးမင်းတရားနဲ့ရှင်မုံမေတို့ပေါင်းစည်းသွားပုံကိုမင်းမဦးဝဘာသာအနှစ်နေရာပြည့်ထိမ့်မဲ့မင်းမဦးဝဘာသာ၏ဘဝနဲ့စာပေစာအုပ်စာမျက်နှာ30နဲ့32မှာအခုလိုဖော်ပြထားတယ်။ရှေးတက်ကရစ်မပြုတ်မီရှေးရာအတွင်းမှာဂူကြီးတရားကမွန်ကြီးမင်းတရားကြီးကဘုမေအမိဖြင့်ထင်ရှားသောမိဖုရားနဲ့ဤရရမမှန်ကင်းသည့်ဖြစ်ဖြစ်နုညံ့ခန့်ချသဖြင့်တညီတညွတ်ပေါင်းမိခြင်းကိုရောက်တဲ့ထို့သောမင်းသမားတို့၏ဘူးမြင်ကြည်နူးပူးစွမ်းရဖြစ်သောကြောင့်မင်းဘူးခေါ်ဝေါ်အပ်သောရွာဟုဖွင့်ဆိုထားသည်။မွန်ကြီးမင်းတရားကြီးတည်ထားတဲ့ချမ်းသာကြီးစီဒီကအမြင့်ဆုံးဖြစ်ပါလေ။ရှင်ဖို့မဲ့ပူဇော်တဲ့ရွှေတန်းစာဖျားအင်းရှင်ကြီးတော်တည်ထားတဲ့ရွှေစီဒီသားတော်တည်ထားတဲ့ဆူတော်မြေစီဒီဘောင်းလေးစုကတောင်မြောက်ရှင်တန်းလျက်ရှိကြပြီးမဲ့ရှင်ပြင်းတဲတဲ့ချမ်းသာကြီးစီဒီရဲ့အနောက်ဘက်ကို၄-၅တောင်စီလောက်ဆုပ်ပြီးတော့မှတည်ထားကြရတယ်။မွန်ကြီးမင်းတရားကအင်းဝါထင်းတန်းကိုသိမ့်ပိုက်ပြီးတဲ့နောက်တနေ့အကြာတက်ခရစ်989ခုမှာနန်းတော်တဲ့ကိုတည်ဆောက်တော်မူပါလေ။အဲ့ဒီတက်ကြွေမှာတော့ပင်လယ်မြို့ကိုရထားတဲ့မင်းငယ်ကျော်တင်ကအုံပေါမျိုးအင်အားနဲ့တက်ကူတက်ချီလာပါတယ်။အဲ့ဒီနောက်တပတ်ဆွေးရမှတက်တည်နေပါတယ်။မွန်ကြီးမင်းတရားလက်ချင်းချထားတဲ့ဘုရားကမဏိကိုတန်ကျေချင်းကလှုပ်ပြီးတော့မှတိုက်စီတယ်။ဘုရားကမဏိကစင်တော်ဆောင်းရံနေကိုစီးတယ်။စင်ဒကုံကိုလှဲပြီးထွက်တယ်။အုံပေါရှန်တို့ကဘုရားကမဏိကိုအချင်းချထားကြောင်သိကြတယ်။အခုစင်ဒကုံကိုလှဲပြီးလာတော့မိမိတို့ဘက်ကိုဝင်လာခြင်းဖြစ်မယ်လို့တွေးတယ်။ဒါကြောင့်အမှတ်မဲ့နေကြတာကဘုရားကမဏိကရွေးချင်ချွန်တိုက်တော့ရှန်တက်အားလုံးပြက်ပြီးထွက်ပြေးကြရတယ်။မင်းငယ်ကျော်တင်ကလည်းရုံးစုမိသမျှရင်မက်တီနဲ့ပင်လယ်မြို့ကိုပြန်ပြေးရတယ်။မွန်ကြီးမင်းတရားကဘုရားကမဏိရဲ့ဆောင်ရွက်ချက်ကိုအားရချင်တော်မူတော့ရွှေကိုပုံစံပြီးဘုရားကမဏိကိုတနည်းတစ်ချိန်ခုနှစ်ရက်တန်တိုင်ကျုံယူစီတယ်။ဒါအပြင်ဆောင်ရွက်လေးတကွာငစင်ကူးမျိုးကိုပေးတော်မူတယ်။ဘုရားကမဏိကမွန်ကြီးမင်းတရားချင်းမြင့်တဲ့ဆုလက်နဲ့စာပတ်ဆွဲရှိရက်မှာပြည်နိဗ္ဗာန်ဆိုတဲ့ဘုရားကိုတည်ထားကူးပေးတယ်။တချိန်မှာဘုရားကမဏိစစ်ထွက်ရတယ်။စစ်ကြည်တက်ပြီးတော့မှနှစ်စကန်ရောက်တဲ့အခါသူဇနီးများကိုမယုံမကြည်ရှိတာနဲ့ညချင်းရုပ်ပြက်ပြီးတက်ကထွက်လို့အိမ်ပြန်ကြည့်တယ်။သူတန်တရားရှိတဲ့အတိုင်းပဲသူဇနီးကအခြားသောယောက်ျားနဲ့အိမ်ခန်းထဲမှာတွေ့ရတယ်။ဘုရားကမဏိကသူချစ်လာတဲ့ဇနီးမယားကအခုလိုပေါက်ပြန်တာကိုတွေ့ရတော့ဒေါသမြတ်ချောင်းချောင်းထွက်တယ်။ထေအင်းကဓာတ်ကိုနှုတ်ပြီးဓာတ်နဲ့ခုတ်လိုက်တယ်။သို့တော်သူဓာတ်ကဇနီးမယားနဲ့အဲ့ဒီယောက်ျားဘော်ကိုမရောက်ပဲနဲ့လမ်းခွလမှာရက်တက်သွားတယ်။လက်ကနေအိမ်ပြင်ကိုထွက်ပြီးတက်စကန်ကိုပြန်လာခဲ့တယ်။တက်ပွဲကပြန်ရောက်တဲ့အခါမှာသူဇနီးနဲ့အဲ့ဒီအမျိုးသားကိုကောင်းစွာလက်ထပ်ထိမ်းမြှားပေးလိုက်တယ်။ဘုရားကမဏိရဲ့ညီလက်ရစသင်းကြံကတော့တက်ပွဲပေါင်း35ပွဲအနိုင်ရထားတဲ့သူရဲကောင်းဖြစ်ပါတယ်။မွန်ကြီးမင်းတရားကသူ့ကိုအလွန်သဘောချတဲ့အတွက်ဆုလက်များစွာချီးမြှင့်တယ်။ရရှိတဲ့ဆုလက်တွေနဲ့စကန်မျိုးအနောက်ရက်မှာမဟိရင်္ဂနာပွဲမီရတဲ့ဘုရားကိုတီထားကူးခဲ့တယ်။ပင်လယ်မြို့ကိုဝင်ပြီးတော့မှတက်အခိုင်မာနေတဲ့မင်းငယ်ကျော်တင်ကိုလှုပ်ချမ်းမှုသားတော်အင်ရှင်မင်းကိုဗိုလ်မှူးခံပြီးအလုံးရင်းနဲ့ချီတက်စီတယ်။တရေကောင်ဘုရားကာမဏိလည်းပါသွားတယ်။မွန်ကြီးမင်းတရားဘက်ကဘုရားကာမဏိနဲ့မင်းငယ်ကျော်တင်ဘက်ကငပင်းဆိုသူတို့စီးချင်းတိုက်ကြတယ်။ဘုရားကာမဏိကငပင်းရဲ့ဥကောင်ကိုဖျက်နိုင်ခဲ့တယ်။သို့တော်လည်းပင်လယ်မြို့ကိုတော့အချင်းချင်းလှုပ်ချမ်းပြီးမှမရဘူး။၃လလောက်ကြာသွားပါတယ်။မွန်ကြီးမင်းတရားခေါ်တော်မူလို့အင်းဝါကိုပြန်လာကြရတယ်။မွန်ကြီးမင်းတရားစီမှာသူရဲကောင်တွေများစွာရှိတယ်။ပြီးတော့ညီတော်သားတော်စားတဲ့ဆွေမျိုးအတိုင်းဝိုင်းလည်းကောင်းပါတယ်။သူ့စဉ်လေးရဲ့လာအောက်ကမျိုးစားအချို့ထောင်ထားခြားနာကြတာကိုလုံးဝညီဝတ်တော့မလုပ်နိုင်သေးဘူး။ဒါကြောင့်မွန်ကြီးမင်းတရားကမူမပညာရှိတွေတရေကောင်တင်တာပတိတွေကိုစုယုံလို့ဆွေနေတိုင်းပင်ပါတယ်။တရေကတရေကောင်ဘုရားကမင်းရဲ့ညီလက်တရေကောင်ရာဇသင်းညံကအခုလိုတင်လျှောက်ပါတယ်။မင်းငယ်ကျော်တဲ့ကအုံပေါမျိုးစားရဲ့အင်အားကိုအမိပြုပြီးပင်လယ်မြို့ကအခိုင်အမာနေနိုင်တယ်။
ရမဲတင်းစားတောင်တင်းစားတို့ကလည်းရဲဆောင်နာမုံရဲ့အင်အားကိုအမိပြုလို့ထောင်ထားနိုင်ကြတယ်အကောင်းဆုံးနည်းကတော့ဒီမျိုးစားတွေကိုမာမိတ်ပြုတော်မူမှအရေးတော်ကြီးလွဲပါမယ်မွန်ညင်မင်းတရားလေးရာဇာသိဉ္ဇဉ်ရှောက်ထားချက်ကိုသဘောကျနှစ်သက်တော်မူပါလေဒါကြောင့်အုံပေါင်းစားရဲဆောင်နာမုံစားတို့စီကိုလက်ဆောင်ပဏာတွေနဲ့တမန်ဒီဆေလူလို့မာမိတ်ပြုတော်မူပါလေမွန်ညင်မင်းတရားကမိဖုရားရှင်ဆော့ဖို့ကိုနန်းတော်မှာအဆောင်ရောင်နဲ့အရာမပြတ်ချင်းပြောက်ထားခဲ့ပေမဲ့ချစ်ခင်ယူရမှုတော့မရှိနေတွေးစွာဆက်ဆံခြင်းမပြုဘူးရှင်စောဘုကိုယ်တိုင်ကလည်းမွန်ညင်မင်းတရားကိုအင်းဝါရွှေနှန်းရှင်ဘရင်အဖြစ်အတိမတ်မပြုလိုဘူးအင်းဝါဒီနန်းကိုမသိမ့်ပိုက်မီကသရိုးပွဲနဲ့မြို့လာကိုအပိုင်စားခဲ့ရသူအဲဒီနောက်မွန်ညင်မျိုးကိုစားခဲ့ရသူသာဖြစ်တယ်တမှုမျိုးစားဘွားကအင်းဝါပြင်ဖြစ်လာတဲ့မွန်ညင်မင်းတရားကိုရှင်စောဘုကမွန်ညင်သရိုးအဖြစ်သာစိတ်မှဆွဲထင်နေတယ်ဒီလူကမွန်ညင်မင်းတရားဖြစ်လာတဲ့ကအစင်လာရမိမိကိုနိုင်ရမိပြားဖြစ်ဆက်လက်ချင်းမြောက်ထားခြင်းသာဖြစ်တယ်ထားထက်မပူဘူးမွန်ညင်မင်းတရားကလည်းမွန်ညင်မျိုးစားမင်းဦးထိန်ဘဝကဖင်မင်းကောင်ထင်းများပေးတဲ့တောင်တင်းမင်းရဲ့သမီးရှင်မိမြတ်တပားတဲ့ဦးသားမိပြကောင်ကြီးအဖြစ်ချစ်ခင်ယူရစွာပေါင်းသင်းတယ်။ထို့သောအကြောင်းကြောင့်၎င်းအင်းဝရွှေနှမ်းမှာဆင်မြူရှင်တရားသူလက်ထက်3နှစ်မင်းလာငယ်နန်းဆန်ကြီး3လကလေးကြီးတော်ညိုဘင်းရဲ့နန်းဆန်သက်9လမွန်ညင်မင်းတရားလက်ထက်မှာ3နှစ်ချပြီးမှုစုစုပေါင်း9နှစ်ရှိသွားပြီ။မိခင်နဲ့ရှင်ဦးမကွာနေရမယ့်ရှင်သွေးငယ်ဒီအထက်ဘူပင်တော်ကရောက်လာတာကတောင်တူကြောင့်အင်းဝမှာမနေလို့တော့ဒီလိုနဲ့အင်းဝမှာဗုဒ္ဓစာပေတွေကိုလာရောက်သင်ယူနေကြတဲ့ရှင်ဓမ္မညာနာနဲ့ရှင်ဓမ္မဒရတို့ရဲ့အကူအညီကိုယူပြီးဟန်သာတွေကိုစုံပြေးပါတယ်။ဤဘက်မှာကန်ဆာတို့ထဲမှာတနည်းလုံးနားပြီးညချင်းကြမှာသာစုံစင်းကြတယ်။မွန်ညင်မင်းတရားလည်းမူမ9ယောက်ကိုလှော်ကား9စင်းနဲ့လက်ပြေလှော်ပြီးလိုက်စီပြီးမှမတွေ့ရတော့ဘူး။ဒါကြောင့်ဆမ်မလိုက်တော့ပဲနဲ့အင်းဝကိုပြန်လှည့်သွားကြတယ်။ရှင်စောဘူးလည်းဟန်သာတွေကိုချုံမောစွာနဲ့ပြန်ရောက်ပါတယ်။သမီးတော်လေးညောင်ကမိခင်ကိုမှတ်မိကြပြီးမှအသားတော်လေးပညာဘလူကမိခင်ကိုလုံးဝမမှတ်မိမွန်ရဆွေမှာတော့သူမနေလို့လို့သွားတာကိုဒါပြဖန်စီရှင်ပြုတ်ပေါ်ရမရှိဘူးဆိုပြီးမွန်ညင်မင်းတရားကလစ်လျူရှုနေတဲ့အတွက်ဒါရောက်ချောမောစွာနဲ့မွန်ပြည်ကိုရောက်ရတယ်လို့ရေးသားဖော်ပြပါတယ်။အဲ့ဒီနှစ်မှာလင်္ကာဒီပတိယိုကျွန်းကသီရိတတမလင်္ကာရတရားလာမဟာသာမိအမိတော်ရှိတဲ့မဟာဒီနှစ်ပါးကသရိယဓာတ်တော်၅စုကိုသင်္ဘောနဲ့ပင်ဆောင်တော်မူခဲ့တယ်။ပသိင်ကိုဆောက်ရောက်တော့ဗညာရံကဖောင်းလုံးနဲ့ပြည်မြို့ကိုပို့လာပါတယ်။မွန်ညင်မင်းလည်းပြည်တိုင်အောင်စီကျုပ်ပင်ဆောင်တယ်။ဆန်လာပြီးရာသီကြီးကိုရောက်တော့မူမဲ့မောင်မမိတ်တန်နဲ့ချန်ရံပြီးရှေးပေါင်းတော်နဲ့ကျူးစုဆန်တက်တယ်။အင်းဝကိုစိုက်တာနဲ့မြေကြီးငလင်းပဲ့တင်ထက်များလှုပ်ပါတယ်။သာသနာတော်မြင့်ရှည်စွာထွန်းလင်းမှဖြစ်ကြောင်းနမိတ်ဖတ်တယ်။မွန်ညင်မင်းလည်းတရိယတတော်၅စုကိုစကိုင်းနောက်ဘက်မြေပြင်ကိုညီညာစွာပြုပြင်လို့ရေနာစီရီဘုရားရှင်ကိုတည်တော်မူတယ်။ဒီအချိန်မှာတက်ခရစ်992တပေါင်းလာပြည့်စနေနေ့ပါစီရီအနောက်ဘက်မှာရွှေချောင်းတော်ဆောက်ပြီးတော့မှတရိယတတော်တွေပြန်ဆောင်လာတဲ့မတိနှစ်ပါးကိုလှူတော်မူပါတယ်။မွန်ညင်မင်းကရေနာ၃ပါးကိုယုံကြည်တော်မူတဲ့အတွက်စကိုင်းညောင်ရန်အမြင့်ရှေးမကအရက်မြောက်ဘက်မြို့လာအရက်မြင်းနေအရက်ပကန်းကြီးသစ်စိတ်ဝင်းရင်တို့ပြည်မြို့ပကန်းချောင်းတွေစတော်အင်းဝမြင့်ငယ်အရက်ငလင်ခွဲအရက်တောင်ဘလူအရက်ပင်ရပြင်းစီစတဲ့အရက်တွေမှာစီကုံစီရီနဲ့ချောင်းတော်တွေတည်တော်မူပါတယ်။မွန်ညင်မင်းတရားကထူးခြားတဲ့လောရက်တွေကိုလည်းဆောင်ရွက်တော်မူတယ်မိမိရဲ့ခြေတော်ငွေတော်တွေထုတ်ပြီးတော့မှမူမတ်တွေကိုလည်းသရသမျှခြေငွေတွေထုတ်စီတယ်အင်းဝပကံညောင်ဦးတစ်လျှောက်မှာရှိတဲ့ပြည်ထောင်စာမတို့မှာဒီအမှုမှာမမွေးလျော်လွတ်လို့သူတွေကိုအဘိုးရင်တိုင်းပေးလို့ရွေးနှုတ်ပြီးသူတို့ခင်မုန်းနေတဲ့လွတ်လပ်စွာနေစီပါတယ်မိဖုရားကိုလို့တော်အပြိုတော်နဲ့ယောက်ျားဓမ္မနဲ့မာရင်ကြရင်လည်းအပြစ်မပြုတ်ဒီကံတော်မူပြီးဆုလက်ပေးလို့ကြီးသားစွာထင်းများပေးတော်မူတယ်ဒီလိုဒီကံခွင့်လွှတ်ခဲ့တဲ့သူတွေကမိဖုရားမြောက်ပြီးတော့မြို့သမီးတယောက်မိဖုရားမဟုတ်သေးတော့မြို့သမီး15ယောက်စုစုပေါင်း16ယောက်ရှိတယ်လို့ဆိုပါတယ်ပြီးတော့အပြည့်ကြီးတဲ့သကိုးထန်သားတွေကိုလည်းအပြည့်နဲ့ချခြင်းမပြုအသက်ချမ်းသာပေးလိုက်တယ်။ဒီလိုသိုးသွမ်းသူတွေကိုချမ်းသာပေးတဲ့အချိန်ပေါင်းက150ကျော်တယ်လို့ဆိုပါတယ်။လောကီကျမ်းဒီမှာလောဘကိုတင်းစီပြီးသီးခတ်နေရှင်ဘုရင်ကတိုင်းပြည်မြို့ရွာတာယာစီဘုရင်မဆောင်မရွက်နိုင်လို့မြမမင်းအုပ်ချုပ်ပုံစာတတိယပိုင်းစာမျက်နှာ25မှာဖော်ပြထားပါတယ်။မွန်ညင်မင်းတရားကအတတ်နိုင်ဆုံးပြည်သူတရားလုံးကိုစီးယုံတယ်။သို့တော့ပင်လယ်မြို့ရမဲသိမ်းမြို့တောင်လင်းမြို့တွေကတော့ပုံကန်ချမ်းသာမြေချမ်းသာနေတယ်။ဒီလိုနဲ့အင်းရှင်မင်းနဲ့တန်ငါတက်ကိုဆေးလို့လှုပ်ချမ်းစေတယ်။စစ်တီတရားဒီမှာဘုရားကမဏိရာဇသင်းကျန်နဲ့ရန်လိုကျွဲတို့ညီကို၃ယောက်လည်းပါသွားပါလေပထမပင်လယ်မြို့ကိုလှုပ်ချန်နေမရဘူးမရတော့ရမဲသိမ်းမြို့ကိုခြီးပြီးလှုပ်ချန်နေအုံပေါင်းရှမ်းနေတဲ့ခုခံတော့ကြောင့်မရပြန်ဘူးအဲဒီကမှတောင်တင်းမြို့ကိုခြီးပြီးလှုပ်ချန်နေမြို့ပြကျုံမြောင်ခိုင်ခန့်တော့ဝန်းရံလို့သာနေရပါလေတနေ့မှရာဇသင်းရံတို့ညီကို၃ယောက်ကျုံထိပ်မှာဝိုင်းဖွဲ့ထမင်းစားနေတယ်အဲဒီတော့မှမြို့ရင်းကလွတ်လိုက်တဲ့လှံကထမင်းဖွဲ့အလွယ်ကိုစိုက်ပြီးတော့မှကြာလာပါလေဘုရားကံမဏိကထားရောက်နေရာဇသင်းရံကတော့လက်ကိုရုပ်ရောင်နေရန်လိုကျွဲကထမင်းစားမပြတ်လို့ဆိုပါလေ၃လလောက်ကြာတဲ့ကမှမွန်ညင်မင်းတရားကခေါ်လိုက်တော့ပြန်ကြားရတယ်လောင်မျိုးစားတွေကညဉ့်ဉန်းစွာမနေတောင်ကိုဆောလွန်တင်ခရာနဲ့ညီပေါင်းတီစားတို့ကဗညာရံကိုသမီးပေးပြီးပြည်မျိုးကိုလာရောက်လှုပ်ချံမှုခေါ်ယူပါတယ်။ဗညာရံကလည်းလုံရင်နဲ့သမိန်ပယံကိုဘုံမူခန့်လို့ဖာယာပရိချောင်းချီလာတယ်။ရေချောင်းမှာဗညာရံကိုဘုံမူခန့်နဲ့ကြီးရဲ့နှစ်ပတ်ညက်ပြီးလှုပ်ချံပြီးမြမျိုးစည်းပြစည်းကောင်းလို့မရဒီလိုနဲ့ပြည်မျိုးကိုခွာပြီးဝန်းရံထားတယ်။မွန်ညင်မင်းတရားကြတော့မူမတိနာပတိတွေကိုခေါ်ပြီးတော့မှတိုင်းပင်ပါတယ်။ရှားသာတင်းချံကအခုတောင်ကိုတောင်လွင်ရမဲသိန်းပင်လေတို့ရဲ့အရှိကမပြီးသေးဘူး။အရှိရှမ်းတို့အရေးလည်းမပြီးသေးဟန်သာပရိမင်းဗညာရံရဲ့အလုံရင်ကလည်းများလာတယ်အဲ့တော့မွန်နဲ့မြမရွှေတပြားလို့ပြုပြီးအရေးတော်ပြီးချိန်မယ်လို့ရှောက်ပါတယ်။မွန်ညင်မင်းတရားလည်းသဘောချညီလာတဲ့အတွက်တူရင်ကပူအမတ်ကိုဆီလိုက်ပါတယ်။တောင်ဝန်ထဲမှာဒူတော်ဗညာရံငါကျွန်ပေါင်းတီစားစကားကိုနာခံပြီးပြည်မျိုးကိုဝန်းရံထားတယ်။ဒီတဲ့ဆိုတာကဧကရစ်ဟူသည်ဧကရစ်ချင်းသာမျိုးနဲ့ဆက်အမိအခုတော့ပေါင်းတီစားသမီးကိုမိဖုရားမြောက်သည်။အားငယ်စရာကောင်းလာသည်လို့ရေးသားထားတယ်။သို့တော်ဘသူဖြင့်လက်ဆက်စရာမယ်လို့အတိအကျမှားထားခြင်းမပြုဘူး။ဗညာရံကဒီကောက်ကြည့်တော့တူရင်ကပူအမတ်က
သူမတော့အရင်တင်းကြီးမင်းသမီးကိုတော့ရွှေနန်းထမှာထားပြီးမွေးတော်မူကြောင်းလျှောက်ပါတယ်။မွန်ကြီးမင်းတရားကလည်းတမတ်တော်တရားပတိကိုပုံမူခံလို့ပြည်ကိုကြီးချောင်းချီလာတယ်။မွန်ကြီးမင်းတရားချီလာပြီးကိုကြားလာနဲ့ပညာရင်လည်းပြည်မျိုးကိုရန်ထားတဲ့တက်ကိုဖြုတ်လို့ပြည်မျိုးတောင်ဘက်ကြီးတဲ့ရည်တဲ့ချပြီးအခိုင်လုံးနေပါတယ်။ဟန်သာဗီတို့ဘက်ကပုံမူသမီးဗျံကအင်းဝမှာနေစဉ်ကရာဇာသိဉ္ဇဉ်နဲ့လွန်ခင်မင်ကြတယ်။အခုတခြားဝန်ရနေချိန်မှာသမီးဗျံကရာဇာသိဉ္ဇဉ်စီကိုမပြတ်သွားရောက်လှည့်ပတ်တယ်။အဲဒီကမွန်ကြီးမင်းတရားကရာဇာသိဉ္ဇဉ်ကိုခေါ်ပြီးအခုလိုမိန့်တော်မူတယ်။ဟန်တာရီမင်းကငါကျွန်ပေါင်းဒီစားကိုလည်းမပေးအရေးကိုလည်းပြီးအောင်မပြုတ်ဒီတော့တမင်ဗျံလာရင်ဖမ်းထားလိုက်ပေါင်းဒီစားကိုပြီးမှတမင်ဗျံကိုလွတ်ပြီရာဇာသိန်းညာလည်းတမင်ဗျံလာရင်ဖမ်းထားလိုက်တယ်တမင်ဗျံကကျွန်တော်လိုမျိုးတကြိတ်ပင်ဖမ်းထားစေကမှုဗညာရန်ကအာဏာရော့သွားမှာမဟုတ်အရေးတော့ပြီးလို့မှသိမယ်ကြာရင်အရေးတော့ပြတ်ချိတ်မယ်လို့ရှောက်ပါတယ်မွန်ကြီးမင်းတရားကငါကျွန်ပေါင်းဒီစားကိုပြီးမှတမင်ဗျံကိုလွတ်မှာဖြစ်ကြောင်းသူရင်ကားဘူကိုစီလိုက်တယ်မော်မင်းဗညာရန်ကဆက်ပါမယ်လို့မှားပါတယ်သူရင်ကားဘူပြန်လို့ရှောက်ထားတော့မွန်ကြီးမင်းကလည်းဖမ်းထားတဲ့တမင်ဗျံကိုလွတ်လိုက်တယ်ဒူမတော်နဲ့ဆုံးဖက်ပေးဖို့လေသဘောတူတော့ဗညာကလည်းလက်ဆောင်ပဏာရီနဲ့ခရော့လာတယ်။မွန်ကြီးမင်းတရားကလည်းပြတ်သက်သုံးဆောင်ဆောက်စီတယ်။ဒူမတော်ဆုံးမဝိမလာကိုဦးစင်မင်္ဂလာပြုပြီးတိရိပဝရမာဓမရာဇာဒေဝီဆိုတဲ့အမိကိုခံစီလို့မိဖုရားကြီးတို့ရဲ့အဆောင်ရောင်အားလုံးပေးတော်မူတယ်။မောင်မက်မြမမက်တွေဝန်းရံပြီးမောင်မင်းဗညာရရဲ့ဖောင်းတော်ထက်မှာထိမ်းမြားပေးတော်မူတယ်။နောက်ကမှဗညာရနဲ့ဆုံးမဝိမလာတို့ကလိမ့်မတော်ဆိုပြီးမင်းသားကိုမြင်ပါတယ်။အင်းဝနဲ့ဟန်သာဝရီချစ်ချီသွားတဲ့အခါတောင်ကိုဆောလို့တင်ခရလည်းမနေဝန်လို့တောင်ကိုအမြန်ခွာသွားတယ်။မွန်ကြီးမင်းတရားလည်းအင်းဝကိုပြန်တော်မူတယ်။တက်ကြွေ999ခုနေုံလာပြင်းနေမှာအင်းဝကိုရောက်တယ်။မွန်ကြီးမင်းတရားကပြည်သေးကြီးရကိုမျောမြင်တော်မူတယ်။ဒါကြောင့်ပေဒကပေဒီတက်ကျွမ်းတဲ့ဆရာတော်များကိုနန်းတော်ကိုပင့်ဖိတ်တော်မူတယ်။ဇကြိုသူမြတ်နဲ့မင်းချောင်းသူမြတ်တို့ကြွလာတော်မူတယ်။မွန်ကြီးမင်းတရားကပြည်သေးကြီးရကိုမျောမြင်ပြီးလက်ဝဲကမ်းပွဲရရှိရင်အမိန်တော်ရှိဖို့လျှောက်ထားပါတယ်။အဲဒီကဆရာတော်များကအခုလိုမိန့်ကြားတော်မူတယ်။ဒါကြောင့်မင်းကြီးအခုကသည်ဘရှုစီဒရမူနီကင်းဆိုင်ပြီ။ဘရှုဆိုဒီကရှစ်စီဒရဆိုတဲ့ဓဝရကိုဘကိုဆွဲပြီးကိုမူနီဆိုတာကတော့ဝိပတိအဆရှိတဲ့ဖျားခုနှစ်စုကိုရည်ညွှန်း၍ခုနှစ်တက်ကြွေမပြိုကြည်တော့မသိမ့်လီမွန်ကြီးမင်းတရားကတက်ကြွေပြိုခင်းရှိတော့မပြိုတော့အပြစ်မိတို့ရှိပါသနည်းလို့မေးတော်မူတယ်ပြိုခင်းရောက်လို့မပြိုကြည်တော့ပြည်ရွာမကြီးမသက်တတ္တဝါတို့မချမ်းသာကုန်ဤဟုတက်ကြရကျန်းဆရာတို့ကကောင်းသည်တကားတော်လို့ပညာရှိသူမြတ်ကဖြေချတော်မူပါလေအဲဒီကရာဇာသိဉ္ဇဉ်ကလျှောက်တယ်တက်ကြွေပြိုတော့မင်းတို့ဒီတက်တော်မရှိပါပြိုသည်နဲ့မှပဲအနေဆာရောက်တော်မူချောင်းပါဗျာပြိုခင်းရောက်လက်မပြိုကြည်တော့သေဘေးကိုကြောက်၍တတော်များချမ်းသာရကိုမဆောင်ဝန်းတော်မင်းဟုဥဒန်းဘော်ကွန်ဆင်ထုံးလျက်ကဘာကြည်တော်လည်းဥဒန်းမကြီးဖြစ်တော်မူသတ္တဝါများချမ်းသာဆောင်ရွက်ပြီဒီလိုတန်းကျုပ်ပြည်ကျုပ်အတွက်အသက်ကိုဆုံးမမိန်ကြပြီးတဲ့နောက်ပိရကပေတိတတ်တဲ့ပညာရှိတွေနဲ့တိုင်းမင်းတော်မူတယ်တောင်ဘလူမြောက်အင်းဝမြို့တောင်လာအပြင်ငွေစင်စည်းအရက်မှာမတ်တကြီးဆောက်လို့လို့ကနက်ကထန်ကျင်းပပြီးတော့မှခန္ဓာကြီးကျစွာစီးရင်နဲ့ပြီးတဲ့ကမုန်ကြီးမင်းတရားကမိဖုရားတွေမင်းသားမင်းသမီးမင်းမြင့်မင်းဆွေမင်းမျိုးတွေနဲ့မုမက်ဘူပါတွေပါချမ်းရံပြီးတော့မှကြွားချီတော်မူလာတယ်ဘေကန်ဆွန်ကျဲရမှာရဲရော်ရော်ရှိတော်မူတဲ့မင်းတရားကရွှေငွေရတနာဆင်မြင့်ကြီးကျွန်ကျွမ်းတော်ဘုရားစဘာဆိုင်တို့ကိုဆွန်ကျဲတော်မူပါတယ်အဲ့ဒီနောက်အမိမာသာဟောင်းအမိမာသာဆိုတာကတော့ပြက်ကလေးတွက်ချက်ရမှာပူတဲ့လတက်ကြွေ800ပြည့်မှာ998ခုဖြူပြီးတော့မှအတူတက်ကြွေနှစ်ခုထားတော်မူတယ်တက်ကြွေဖြူတဲ့နေ့ကမွန်ညင်းမင်းတရားဟာနန်းစည်းစည်း33နှစ်ခုအဝင်တတ်တော်60မှာဖြစ်ပါတယ်တက်ကြွေဖြူစားတဲ့အခါအတူတက်ကြွေနှစ်ခုမှတ်သားကြပြီမဲ့မွန်ညင်းမင်းကနိုင်ငံကြီးရှင်မုတ်တဲ့အတွက်ကြောင့်၎င်းဩဇာအာဏာမနှံ့သောနေစုံနေပြားနဲ့အခြားသောမင်းတို့အုပ်စိုးတဲ့နေတွေကအစင်လာမှတ်မြင်တက်ကြွေရှိကူတာမှတ်သားသုံးဆွဲကြသောကြောင့်အတူတက်ကြွေအရှိတက်ကြွေနှစ်မျိုးစလုံးရေးသားကြတော့တယ်တက်ကြွေပြိုစားရေးထူလာတဲ့ကြောက်စာရီကပြာရီကအတူတက်ကြွေကိုအဆွဲပြုကြတယ်။ကာလာကြတော့တက်ကြွေတူတက်ကြွေရှင်နှမျိုးရေးထူကြတယ်။ဖြိုတဲ့အတွက်ခဏအတွက်နေချင်းတော့ကြောက်တွက်ချက်ကိုသူတို့လွယ်ကူသောအကျိုးကိုခံစားရပါတယ်။ဗကတဲ့နယ်ချောင်းကြောက်စာမွန်ညင်းမင်းတရားကြီးရဲ့သားမီးဆွေမျိုးတွေရေးထူကြတဲ့ကြောက်စာရီမှာတက်ကြွေတူကသာရေးထူထားကြတယ်။ရှေမာရထသာရရေးတဲ့ဘူရီတဲ့ဇပောင်ဒီကုန်းမှာလည်းအတူတက်ကြွေ58ဘီလက်ဤဒီစာလို့ရေးသားထားတယ်ဆိုပြီးမြန်မာမင်းမြအုပ်ချုပ်ပုံစာတန်တတိယပိုင်းစာမျက်နှာ26မှာဖော်ပြထားတယ်မိတို့ဆိုစီစင်ရသားဘွားကမင်းဖြစ်ရတဲ့အတွက်အောက်သက်ကြီးတဲ့ဒီကံလေးရှိတဲ့ကိုချင်းစာတရားထားတဲ့မွန်ကြီးမင်းတရားကတော့တိုင်းကျုပ်ပြည်ကျုပ်အတွက်တက္ကရဖြိုတော်မူခဲ့ပါတယ်။မင်းဆက်ငါတဲ့ရှင်မုံမေဤဘဝနီကုန်းရှင်မုံမေကအင်းဝဘင်းရဲ့မိဖုရားသာဖြစ်တယ်။မိဖုရားဆိုဒီကနိုင်ငံတော်ရဲ့ထွတ်တဲ့နိုင်ငံတော်ရဲ့ခေါင်းဆောင်မဟုတ်ပါဘူး။သို့ရာတွင်ရှင်မုံမေကအင်းဝနိုင်ငံရဲ့ခေါင်းဆောင်ရှင်မင်းကိုပင်တင်နိုင်ချနိုင်တဲ့နေရာကိုတက်ရောက်ပြီးနိုင်ငံကြီးကစားတယ်။မိမိနေရာမဟုတ်ဘဲနဲ့နိုင်ငံတော်ရေးမှဝင်ရောက်ဆက်ဖက်တယ်။အင်းဝနိုင်ငံရဲ့အာဏာကိုသိမ်းပိုက်ဖို့နှစ်ချိန်တည်းတိုင်းကြံစီကြိုးပမ်းခဲ့တယ်။ပထမအချိန်မှာဆင်ပြေရှင်တရားသူကိုလှုပ်ချံမှုအကျိုးစားတယ်။လှုပ်ချံလို့တဲ့အကြောင်းရင်းသူ့မှာရှိတယ်။ရှင်ဘုမေကသူ့ဘဝအတွက်ကြီးမားတဲ့မျိုးမချက်ထားသူပါ။အင်းဝရွှေနန်းမှာတောင်တန်းဆံပြီးပြားကြီးအဖြစ်အမြင်နဲ့ရလိုတယ်။ဘုရင်ရဲ့အရေးပြူရမှုကိုလည်းအမြင်နဲ့ရယူခြင်းနဲ့သူ့ခင်မဘုရင်ကလည်းတာမန်ပြင်းမျိုးမဖြစ်စေရ။ထထမြမြဆွမ်းဆောင်နေတဲ့ပုဂ္ဂိုလ်ဖြစ်ရမယ်။ဆင်ပြေရှင်တရားသူမှာရှင်ဘုမေတတ်မှတ်ထားတဲ့အရေးချင်းမရှိပါဘူး။တက်ကြွေ984ခုမှာဟန်သာရီကိုခြေတက်တိုက်ခိုက်တဲ့တစ်ချိန်သာလှုပ်ရှားမှုရှိတယ်။မကြာခဏအောင်ပင်လေရက်ကိုထွက်ပြီးတော့မှဂိုလိုတော်မောင်မတွေနဲ့ပြေပြေပပနေလေးရှိတယ်။ဘယင်ခွန်တိုင်အခုလိုစီစဉ်ကံပြောပါနေတာကိုရှင်ဖို့မယ်မကြည်နဲ့နိုင်ဘူး။နောက်တစ်ကြောင်းကလည်းဆင်မြေရှင်တရားသူကအပြင်လျာရောင်စင်းနဲ့စိတ်ထားနှလုံးထားကောင်းမွန်တဲ့မမင်းမီးရှင်စောဘူးကိုအလွန်လေးမြတ်ချစ်ခင်တော့ရှင်ဖို့မယ်ကိုမချစ်မနစ်သက်သလိုပြုမှုခဲ့တယ်။ဒီလိုမကြည်နဲ့ချက်တဲ့ကြောင့်ရှင်ဖို့မယ်က
ဆင်ပြေရှင်တရားသူကိုလှုပ်ချမှုအုံပေါင်းဒီဘောလေတံဘွားကိုဆေလွတ်တယ်။လှုပ်ချနိုင်ရင်အုံပေါင်းလေတံဘွားကိုအင်းဝနမ်းမှာတင်မယ်လို့လည်းမှားကြတယ်။ဆင်ပြေရှင်တရားသူအောင်မြင်လေကိုအပြော်ကြီးထွက်ခိုက်လှုပ်ချတော့အောင်မြင်ခဲ့တယ်။သို့တော့အုံပေါင်းလေတံဘွားထွက်ပြေးရတော့နန်းတင်မှုမှာအောင်မြင်မှု။ဒုတိယအချိန်မှာဆင်ပြေရှင်တရားသူနဲ့တဆောင်းရှင်စောမင်းလာတို့ကဖောင်းမြင်တဲ့ကိုနေရွယ်မင်းလာငယ်ကိုစီးနဲ့လှုပ်ချတယ်လို့ဆိုပြန်တယ်။မိမိနဲ့ငယ်စဉ်ကလေးကရင်ငန်ရင်းရှိပြီးဖြစ်တဲ့ကလေးကြီးတော်ညိုကိုအလင်းမြန်ချီခဲ့ဖို့အကြောင်းကြားတယ်။ကလေးကြီးတော်ညိုရောက်တော့နန်းတင်လိုက်တယ်။ရှင်ဘုမေရဲ့ဒီနေ့ဆက်ကန်ရေးဆွဲပတ်မှုကအင်းဝါမှာမင်းပြောင်းမဲလွဲကိုဖြစ်စေပြီးတပ်ဆိုင်ရာတိုင်းပိုင်းကိုများစွာထိခိုက်နေနာစေတယ်။တဆောင်းရှင်ဆောမင်းလာရဲ့အာဏာလွှမ်းမှုမှုကိုတားဆီးဖို့နဲ့မိမိရဲ့ဩဇာအာဏာယာဓုတီမြဲကြီးအတွက်အပြစ်မဲ့တဲ့ကိုနေပြေမင်းလာငယ်ကိုစေးနဲ့လှုပ်ချန်ခဲ့ခြင်းကလွန်စွာရက်စက်လာတယ်လို့ဆိုရမယ်။ရှင်ဘုမေမှာသားသမီးမထွန်းကားတဲ့အတွက်မိခင်စိတ်မရှိလို့လှုပ်ရက်တယ်လို့ဆိုကမားမယ်မထင်။ကလေးကြီးတော်ညိုကအင်းဝါဒီနေ့ကိုရတဲ့အခါရှင်ဘုမေကိုမိပြက်ကောင်းကြီးတင်မြောက်တယ်။ရှင်ဘုမေရဲ့အလိုဆန္ဒပြည့်သွားတယ်။ဒုတိယချင်းကျိုးပတ်မှုကအောင်မြင်သွားတယ်။သို့တော်လူပုံကြောကြောအပြောကောင်းကောင်းကလေးကြီးတော်ညိုမင်းကအင်းဝါနိုင်ငံတော်ကြီးရဲ့နိုင်ငံရေးလူမှုရေးဒုတက်ဖွံ့ဖြိုးအောင်ဆန်းဆောင်ခြင်းမရှိအင်းဝါလက်အောက်ကမြို့သားတွေကိုမထိန်သိမ်းနိုင်သေးတာမကပြည်ရင်းစီလုံးမှုကိုလည်းဆောင်ရွက်နိုင်ခြင်းမရှိပါဘူးအင်းဝါနိုင်ငံရှိလက်ထဆုစာလူနည်းစုကိုသာစီရင်ခဲ့တယ်အင်းဝါပြည်သူတရက်လုံးရဲ့ထောက်ခံအားပေးမှုကိုမရခဲ့ရယူဖို့လည်းကြိုးပမ်းခဲ့ခြင်းမရှိဒါကြောင့်လည်းအင်အားကြီးမလာတဲ့မွန်ညင်မင်းတရားအင်းဝါကိုချစ်တဲ့လာတဲ့အခါခုခံတိုက်ခိုက်နိုင်ခြင်းမရှိပါဘူးရင်ဆိုင်တရတဲ့ပြဿနာကိုဖြေရှင်းမှုခေါင်းအေးနဲ့မစင်စားနိုင်ဘုရားကမဏိအကြံပေးတဲ့အတိုင်းရှင်ဖို့မဲကိုလက်ဆွဲလို့အင်းဝါကခွာရတော့တယ်ရကိုင်းကိုဝင်ဖို့ထွက်ပြေးလာတဲ့ကလေးကြီးတော်ညူကလန်ခီမှာရုတ်တရက်နေမကောင်းဖြစ်လို့ပဲလုံအောင်ရမှာကန်တော်ကုန်းရှာတယ်ရှင်ဖို့မယ်လေရကိုင်းကိုကူးဖို့စိတ်တန်ချင်းမရှိတော့ဟန်သာတွေကိုကူးမယ်လို့အစီအစဉ်ပြောင်းလိုက်တယ်ဒါပေမဲ့ဘုရားကမဏိကရာဇပိသိကခန္ဓာမီဘုရားကိုနောက်တဲ့မင်းတို့ကမရှုတ်ချဘူးပါဖြစ်လာမယ့်ရေးကိုဒီနေရာကပဲစောင့်ကြည့်တင်ကြောင်းရှောက်တင်တော့မန်းဆက်တော်ရမှာစကန်းချနေတယ်မွန်ညင်မင်းတရားရဲ့သားတော်တူတော်တို့ကရှင်ဖို့မယ်ကိုမွန်ညင်မင်းတရားရှိရာလီတော်ကိုခေါ်ဆောင်သွားတယ်မင်းတရားကရှင်ဖို့မယ်မချမ်းမာတာကိုစမ်းသပ်ပြီးမေးတော်မူတော့ရှင်ဖို့မယ်ကကျွန်းစော်နန်းနေလို့ရိုင်းပြစွာဆိုတယ်မွန်ညင်မင်းတရားကအပြစ်မယူခဲ့ဘူးရှင်ဖို့မေကိုအင်းဝါကိုခေါ်ဆောင်လာပြီးနန်းတော်တွင်မှာသားရစွာနဲ့အိမ်ဆောက်ပြီးတော့မှမိဖုရားပြည့်နေတော်မူတယ်အရေးပေးခြင်းတော့မပြုဘူးအဲ့ဒီအချိန်ကစပြီးရှင်ဖို့မေရဲ့တက်တက်ကြွကြွမှန်မာနာတွေကရှော့ချသွားပါတယ်အထူးသဖြင့်မွန်ညင်မင်းတရားရဲ့နန်းဆောင်တက်တက်ပွဲခန်းနာမှာမိမိရဲ့လက်ရှိဘဝအဆင့်ကိုနားလည်သဘောပေါက်သွားတယ်နန်းတက်တက်ပွဲမှာမွန်ညင်မင်းတရားရဲ့နောက်တော်ဘာကကဲ့ရဲ့လိုက်ပါရသူကမိဖုရားကြီးရှင်မီးမြတ်နိုင်ငံတော်ရဲ့အမတ်တစ်ထောင်နှံမိဖုရားကြီးအဖြစ်အမြဲတမ်းဖြစ်လို့သောရှင်ဖို့မေကအခုတော့မိဖုရားကြီးရှင်မီးမြတ်ရဲ့နောက်ကသာလိုက်ပါရပါတယ်ဝေယမှာကစားနေကြတဲ့နန်းတွင်သားတွေရဲ့အလေအိမ်ဒီမပြတ်ရှောင်းလန်းနေရပေမဲ့သူရင်ထဲမှာတော့ဒီညင်းကြီးအရှင်းမရှိဒေါသမုန်တိုင်းထမ်းနေတယ်။ရှင်ဖို့မဲဓာတ်တက်ခဲ့စဉ်ကတော်တော်မှမလုံဝအောင်ကြောက်ရွံ့ခဲ့ကြတဲ့နန်းတွင်သူနန်းတွင်သားတွေဟာအခုတော့သူ့ကိုလေးလေးဆဆဆက်ဆံခြင်းမပြုကြတော့ဘူး။အိမ်တော်မှာတာဝန်ကျတဲ့အချွေရန်ဒီတော်မှပြပြငငငါမရှိညဉ့်ညင်စွာနဲ့ဆက်ဆံလာကြတယ်။စိတ်ထောင်းတော့ကိုကြည့်ဖြစ်ရတယ်။ရှင်ဖို့မဲကတပြေးပြေးစိတ်နဲ့ညှို့ချုံလာတယ်။အင်းဝရွှေနန်းတော်မှာရှိရခါကရှင်ဖို့မဲဆိုရင်မင်းကြီးစွာစွာကဲအချစ်ဆုံးမြည်တော်ဘေးမင်းကောင်ရဲ့ဘဲသိကံမိပြကောင်ကြီးအဖြစ်လူတိုင်းသိကြတယ်။အခုတော့ရှင်ဖို့မေကခင်မောတဲ့ဘရင်ကိုအာဃာတထားလက်စားကြည့်သူပြန်ဘက်တွေကိုဒုက္ခပေးသူရက်ဆက်ချမ်းကြောက်သူဖြစ်တာအတိမတ်ပြုကြတော့တယ်ရှင်ဖို့မေကံကြမ္မာကသူ့အပေါ်တပြေးပြေးဖြီးစီနှိမ့်ဆက်လာတယ်စားလို့မဝင်ဆက်လို့မပြောဖြစ်လာတယ်မျက်လုံးအယောင်တွေတောက်ပါခြင်းမရှိတော့အသားရည်လည်းမွဲချောက်လာတယ်နှစ်ထင်နေရင်းနေကျလာတယ်အစားပြက်အအေးပြက်များပန်းလက်တော့အာရုံလာပါတယ်တလွန်ထက်ကနေတောင်မှမထနိုင်တော့ဘူးရှင်ဖို့မေအခုလိုအခြေအနေဖြစ်လာတဲ့အခါမွန်ညင်မီဒီယာကလိလိရှုမနေသားပြီးရှင်ဖို့မေအိမ်ကိုချွတ်လန်းလာတယ်တလွန်ပေါ်မှာမထိုင်မဲနဲ့ဘေးကပဲရက်ပြီးတော့မှလူမမရှင်ဖို့မေကိုငုံကြည့်တော်မူပါတယ်မျက်လုံးမေပြီးပက်လက်နေတာလဲလျောင်းနေတဲ့ရှင်မုံမေကအနီးကပြူးစုနေတဲ့အပြူတော်လေးကနာနာကပ်ပြီးမိဖုရားကြီးကြွလာတာမူကြောင့်သတိပေးတယ်။မွန်ညင်မင်းတရားကလက်ကပြလို့နေသားတို့နေပါစေလို့မိန့်တော်မူတယ်။ပြီးတဲ့နောက်သမားတော်ကြီးကိုအချင်းနေမိတော်မူတယ်။သမားတော်ကြီးကနှုတ်ပြင်မပြေအသာရခေါင်းရမ်းပြတယ်။ရှင်မုံမေနောက်ဆုံးအချင်းဒီကိုသိရတဲ့အတွက်မင်းတရားမျက်နှာကပြောင်းလဲသွားခြင်းမရှိ။ဆိုရင်ပူပန်မပြပါဘူး။ဗဂတိတင်ညီနဲ့အသွင်နဲ့နောက်ဆုံးအချင်းဒီကြိုးစားပြီးကုသပေးဖို့သာမိန့်ချပြီးအိမ်တော်ကပြန်ကြွသွားတယ်။ရံများမကြမီရှင်မုံမေကဤလူပေါင်းကြီးကိုဆုံခွာပြီးသွားတယ်။အင်းဝါရွှေနဲ့တော့ကူရှင်ဖို့မေကံတော်ကုံကြောင့်အချောင်းကြားတယ်မွန်ညင်မင်းတရားစီကရှင်ဖို့မေရဲ့အိမ်ဝင်အတွင်းမှာပဲမြုံနှံမှုအချောင်းကြားတော်မူတယ်။တင်ညာတော်ကသုံးတန်ဆောင်နေတူအမှုလို့ချုပ်ကိုလည်းဆေလွတ်ပေးတော်မူတယ်။မင်းတရားကြီးကိုယ်တိုင်ကတော့ကြွလာတော်မူမူဘူး။အိမ်တော်ကချွေရန်ဒီကအိမ်ဝင်အတွင်းမှာရှိတဲ့တမာပင်ကြီးတစ်ပင်အောက်မှာမြုံနှံမှုနေရာပြပေးကြတယ်။ဒီအိမ်ဆောက်ပြီးနေရာကလေးကရှင်ဖို့မေဟာတမာပင်ကြီးအောက်မှာရှိတဲ့အုတ်ခုံငယ်ပေါ်မှာထိုင်ပြီးတော့မှဒေတော်ငင်းမောနေတတ်တယ်။ဒါကြောင့်သူအမြဲတမ်းထိုင်နေလေးရှိတဲ့နေရာမှာပဲမြုံနှံပေးဖို့ရွေးချယ်လိုက်ကြတာဖြစ်တယ်။သုံးတန်ဆောင်နေအမှုလို့ဒီအုတ်ကူပြုလို့ပြီးစီးသွားပြီ။ရှင်ဖို့မေနဲ့သက်သုံးဆွဲခဲ့တဲ့အနီရောင်စားပွားပွားလွှမ်းခြုံထားတဲ့ရုပ်အလောင်းတော်ကိုအချွေရန်ကထမ်းယူတင်ဆောင်လာပြီးအုတ်ကွယ်အတွင်မြုံနယ်လိုက်ကြတယ်။ရှင်ဖို့မေရဲ့ဇာပနာခမ်းနားမှာဝန်းထဲပူဆွေးငွေကြွေးမဲ့သူမရှိဗဂရီတိတ်စိတ်၆သွေးလာတယ်။အဲ့ဒီခိုက်တမာပင်ဘော်ကသေးငယ်လာတဲ့တမာပွင့်ကလေးတွေကမိဖုရားရှင်ဖို့မေအထွက်ဝန်းထဲချီခွဲကြသည်နဲ့တပွဲပွဲကြွေကြလာကြပါတယ်။ဒီအချိန်မှာမနီးမွေးမှာရှိတဲ့ခင်တန်းတော်မြန်ကလေးကအော်အော်ဆိုတဲ့ငွေကြူငှက်ကလေးရွှေအော်ရဲ့ဖော်ကွဲငွေကြီးတန်းကလေးချားရတယ်။အော်အော်ငှက်ကလေးလူတယောက်ဘဝတစ်ပါးပြောင်းသွားတာကမှတတငွေကြွေးမဲ့သူမရှိရှာတဲ့မိဖုရားကောင်းကြီးရှင်ဖို့မေအတွက်ကိုစားနှုတ်ဆက်နေသလားဝတ္ထုကလေးကတော့ပြီးဆုံးသွားခဲ့ပါပြီဒီကနေ့တင်ဆက်ပေးခဲ့တဲ့ဝတ္ထုကလေးကတော့စာရေးသူစိတ်ပညာရေးရဲ့မင်းဆက်၅၀ရှင်ဖို့မေနဲ့
င်ဝဟန်သာရီအနှစ်40ပရိသတ်အင်အားဖြင့်စစ်ပွဲဆိုဝတ္ထုလေးကိုစက်သိန်းပိုင်းနေနဲ့တင်ဆက်ပြီးခဲ့တာဖြစ်ပါတယ်ကျွန်တော်တို့ရဲ့ channel လေးကိုလည်း like and subscribe လုပ်ထားပြီးပါအောင်ဘေးနားက notification bell လေးနဲ့နှိပ်ပေးထားပါအောင်ခင်ဗျအားလုံးကိုတူပဲကျေးဇူးတင်ပါတယ်